လိုမျိုးခြေနိုင်ခွင့်ကကောင်းအောင်ပြလဲပြင်ဆင်ပေးတဲ့သူဖြစ်ခင်နာမတော့ကပါဆက်봉ကြည့်ပါစေ။လောကမှာကျွန်တော်တို့အာတကယ်နောက်ဆုံးတော့ကာလာဖြစ်လာဒီအားလျော်စွာအတင်းတွေမြ้ายကျွန်တော်တို့ကြားရတယ်မြင်ရတယ်တွေးရတဲ့အခါမှာစိတ်မကောင်းစရာမျိုးများစွာရှိတယ်။အဲ့ဒီကြားထဲမှာကျွန်တော်တို့ကာဒီမှာကျန်ကျန်မမနဲ့တော့စားရတယ်တောက်ရတယ်ကျွန်တော်တို့ဝတ်ပြူစွာနဲ့ကျွန်တော်တို့နေရတယ်အိရတာပေါ့နော်တကယ်ဂျေဆူတော်ပဲဖြစ်တယ်။ ဆိုတော့ဒါဒီဟာကျွန်တော်ထိတ်တားလို့မဟုတ်ပဲနဲ့ဖြတ်ခင်ရဲ့ယေရှုတော်တသက်ကြောင့်တာဖြစ်တဲ့အာဒီနေ့ကျွန်တော်တူတကွန်အိုအယူဖွေးရတော့ကျွန်တော်ရွေးချယ်ပြမအင်းစင်ထားတဲ့အရာကတော့တိကောခန်းကြီးသစဲဖြစ်တဲ့ First Corinthians Chapter 10ကိုကျွန်တော်တို့တော့มาဖြစ်တဲ့ဒီမှာတာမှကျွန်တော်အတွက်ခွန်အားတည်တည်ပံဖြစ်စေတဲ့နှုတ်ကပတ်တော်ဖြစ်တဲ့ဒီနှုတ်ကပတ်တော်ကိုပြန်နေကြည့်တဲ့အခါမှာကျွန်တော်အပိုင်းနှစ်ပိုင်းနဲ့ကျွန်တော်ခွင်ထားတယ် Today, I just no point the point like we just no pure door me. But if you listen, then she door up here to be no. So, so the Malu Nam lady to be no. So, if you not, if you are, if you did not hear about your earphone, yes, yeah, so let me know because some of the receiver is the different ID. That is, I mean, the ID number must be zero one. ID number must be zero one. What you press, F, okay? but some id will be 99 or 69 or the other numbers that cannot be catch up with the chama thing thing so if you see the number the one you cannot use the one so who the near you to sit there all along born the choose the ah majaya bu lo you know you know la the time ma you know sit see the time ma the choose a any number the ah id number who ma trick there number ka 01 fit the 01 ka 01 ka is connect taraf side that the choose number the ဒီကလေးတရားလက်တာဆော့တဲ့ခါမှာလေအာတချို့နံပါတ်တွေပြောင်းကုန်တာဗောနော်အဲ့ဒီနံပါတ်တွေကကိုင်ကြည့်ရတဲ့အခါမှာလုံးဝ connection မရဘူးဘယ်လိုပဲဖြစ်ဖြစ်ဗောနော် connection ရပ်ဖူးရံတွေ့အဲ့ဒီနံပါတ်လေးကိုလုံးဝတည်းဆော့ချင်ကြုံပြောနေရှင်တယ်ဟုတ်ပြီကျွန်တော်တို့ listen အ uh, ာ from the Israel life ဆိုတဲ့အကကိုကျွန်တော်ကောက်ရှင်တပ်ပြီးမှကျွန်တော်ဟောပေးခြင်းပါတယ်ဟုတ်ပြီ the book of fast corinthian chapter 10 verses 1 through တတ်ချင်းကိုကျွန်တော်တို့လောမှာဖြစ်တယ်14ခါနေကျွန်တော်တို့က ဒီအဆုံးအကြည့်ပေါ့နော်ဒီ33ကြီ30နဲ့33ကြီကတော့အနောက်လာမယ့်အချိန်မှာကျွန်တော်အာရခေးချိန်တက်မှာချင်းပေးပြမာအချိန်ပြန်လဲပြရတဲ့ခါမှာကျွန်တော်ပြန်ခေါ်มาဖြစ်တယ်တိကောခန်းကြီးတိကနည်း73ကြီကျွန်တော်ဖတ်သွားมาဖြစ်တယ်ဆိုတော့ကျွန်တော်အာကျန်းစာပါလာတယ်ရှင်မိမိကျန်းစာကိုဖွင့်ပြမာကျွန်တော်ဒီကနေအတန်လွှင့်ပြမာကျွန်တော်အာမပါတဲ့သူတွေတွေ့တော့လောက်အောင်ပါရတဲ့သူတွေတော့လောက်အောင်ကျွန်တော်ဖတ်သွားပါမယ် So if you have the Bible, please turn with me. The book of 1 Corinthians, chapter 10, verses 1 through 13. So you can read by yourself, but I'm going to read in Burmese. So a pound to you ငြလေဲဲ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 ဲ သို့တော်လေမြားစွာသောသူတို့ကိုဘုရားရှင်အာရနှစ်သက်တော်မမူတော၌သူတို့တည်ကြည်ဖြည့်စင်သူယောက်ျားဤသူသူတို့သည်မကောင်းသောအရာတို့ကိုတတ်မြက်တဲ့ကဲသူငါတို့သည်မတတ်မြက်စီခြင်းကသူအကြောင်းအရာတို့သည်ငါတို့အဖို့ပုံတည့်သည်ဖြစ်ကြ၏လူတို့သည်ထိုင်လျက်စားတုပ်နေကြ၏ကာကုံမျိုးသူချင်း nga thajyi hu chan sa la di adai thutu achutouk di yauttu ko ku kwai takhe so ma ku kwai cha ne thutu achutouk di ma tiya tho mi thong ko pyu ywe ta nit chin rwe lu 2300 le ywe di takhe so ma pyu be ma tiya tho mi thong ko shaung cha goun a သူသူအချို့တို့ဒီစုံစမ်းနှေ的的ာက်ရချင်းကိုပြုတ်၍မွေဖြစ်ဖြစ်စည်းတကဲသောငါတို့ဒီမပြုတ်ခရစ်တော်ကိုမစုံစမ်းမှနှောက်ရပဲနေကြကုန်အန်သူအချို့တို့ဒီမြေဒန်းချင်းကိုပြုတ်၍ဖြစ်ရှိသောသူဤလက်ဖြစ်ဖြစ်စည်းတကဲသောမြေဒန်းချင်းကိုမပြုတ်ကြနှင့်သူအကြောင်းအရာရှေ့သည်များဒီပုံသက်တီဖြစ်အံ့သောငါသူတို့တို့၌ယောက်ကြဤ ကာလာအဆုံးတွင်ဖြစ်သောငါတို့ကိ的的ုစုံမเสียဖွရံစာ၌ရိထားလျက်ရှိတည်းသူเจ้าအချင်းသူဒီမိမိတီကြည်လျက်ဤဒီဟုမိမိချေမဤသူသူဒီမလဲစီချင်းကားတတိပြုစေလူ၌ဖြစ်တတ်သောစုံစမ်းနှုတ်ချက်ချင်းကိုယ်သာတင်တို့ဒီခံရကြ၏ဘယတခင်ဒီတစ္ဆာနှင့်ပြေဆောင်တော်မူဒီဖြစ်၍ เตียนดุ๊กไม่ขันนายต้องสงสารน้องชะชิ้นโกเตียนดุ๊กไหนหยอดไส่นต้องกาอข่นเปร่อหมูเตียนดุ๊กที่ขันนายมีอาจสงสารน้องชะชิ้นอายาเนตกว่าถั่วหมึกยาล้านโกเลยสีเงินปลุกปิ่นดอมูเลยไปผัดทัวเร่นกบัดดอพอจานาตุตาร์มีจิงเกยหยอดดานเพลเกตุคางจิงบิว่าเซ่สู่ตองย่าก๋อมเยส่งเลินดอมูต้อเม็ดดอชินพะพยาจูติ๋นแดดิหนิ ရိုက်ရှင်းပြန်တာမြောက်တော့နေ2နှစ်မြတ်မှာတို့တို့ကိုကျေးဇူးတော်နဲ့ပဲပြေမှာဒီနေ့ကြံကြမမနဲ့ဘီကင်းလုံးချိုးဆိုနဲ့ကျွန်တော်တို့ကိုအိမ်တော်မှာပို့ဆောင်တဲ့ကျေးဇူးကိုချင်းမွမ်းတော်လို့ကိုရောနားမိတ်တာဖွင့်နိုင်ဖွင့်ရအတွက်ဒီလိုမျိုးချိန်တိုင်းခွင့်ခါကောင်းကိုလည်းပြင်ဆင်ပေးတော်မူသောကြောင့်ကျွန်တော်တို့ကိုထူးပဲချင်းမွမ်းပါရဲပါဒီနေ့မှလည်းဒီဣသီလာလူမျိုးတွေရဲ့အသက်တာအားဖြင့်ကျွန်တော်တို့အတွက်တင်ခန်းစာဖြစ်တဲ့အကြောင်းရှင်ဘောလူအားဖြင့်ပေါ်ပြတဲ့အရာကိုပြန်လဲဖွင့်ပြတော်မူပါ ကျွန်တော်များနှုတ်ဆက်ပါဇက်ကိုလည်းတိတ်တမှပြန်လည်းပြမတဲ့ဆစီလူတုန်ပြတော်မူပါ online မှာ online မှာကုရရှင်ကြားနာတဲ့သမီးချင်းရဲ့ရောက်တိုင်းတို့သိဆောက်ဆရာဖြစ်စီမှုလို့ကဝင်းတော်ဖရာအရောက်တိုက်ကိုတုထစ်စကားပြောတော်မူပါကိုတို့ကနေရပေးပါခရစ်တော်မြတ်သောမဟာနာမကိုမြို့ပြတဲ့သုတအောင်ပါဘာဖြစ်တဲ့ခင်အာမင်ဒီဆုတော့ကျွန်တော်ဒီနေရာမှာပါတွေ့ရလဲဆိုရင်တော့ဣတိလရဇဝင်မသင်ခန်းစာများ စရလူရေဖြစ်လာတဲ့ခါမှာကျွန်တော်အမိဝန်ထက်ကတွေမွေးလာတဲ့သူအရောက်တိုင်းကျွန်တော်ကြီးပြင့်လာပြီးမှကျွန်တော်ကြုံတွေ့ရတဲ့အရာတစ်ခုစေတိုက်ငါသင်ခန်းစာအနေနဲ့ကျွန်တော်ကယူတတ်အတူကိုတွေ့တိဆောက်စရာတွေဖြစ်လာတယ်စရအဲ့ဒီသင်ခန်းစာကိုမမှတ်ပဲနဲ့ကျွန်တော်ကဆက်လက်ပြီးမှကျွန်တော်လုပ်နေရတယ်ဆိုရင်ဒါကလူမိုက်ဖြစ်တယ်လူမိုက်ဆိုတာဘာလဲတုံငယ်ငယ်တို့ဆိုလူမိုက်ဆိုတာဘာလဲခြေတက်တရှိတယ်လို့ထွက်ဖြစ်လာနိ့တူမမိုက်ဘူးလား မြေ ौला မိုက်ဘူးလားတဲ့ကျွန်တော်မူလာတက်ရမ်းခံရရတယ်ကျွန်တော်ကနေမိုက်တယ်ဆိုရင်တော့သူ့နှဖူးမှာနစ်စထွေးတွေ့လိုက်တယ်အတုတ်တော့ရတယ်မတုတ်ဘူးဆင်နေအဲငါကြောင်ငါပေါ့သူပြမှာပါတော့ကျွန်တော်ကြိုးကြတယ်ကျွန်တော်ကျွန်တော်တို့တိုင်းရင်သားတွေကတော့လူမိုက်ဆိုတဲ့အတိတ်ပဲကတော့တတိရှိတယ်လို့ပဲကျွန်တော်ခံယူကြတယ်ကျန်စာကျမှကျွန်တော်စံစာတင်ရင်နဲ့ကျွန်တော်ចောင်းတူလေးတယောက်ကပြောတယ်ဆရာရဲ့တဲ့စကမ်ရှရှင်ဆိုတာပါလေတဲ့အကြီးပြားလေးထားလေတဲ့စကမ်ဆိုင်ဆိုတာကြီးပြားလေးဘယ်နေရာမှာသွားလှည့်ရလဲတဲ့ဟာ လူတို့ပြီတော့မလဲပေါ့เนาะนี่အဖိုးကပါစတာလေတဲ့။ตั้วမီလားလို့เนาะเบเนียမှာตั้วလี้လဲဆိုတော့ตั้วมีไล่ถามว่าเนี่ยตี้ตั้วมั้ยสรุปအတိုင်းတစ်ဖြစ်တဲ့သူတို့ကတေးချာလေးတော့ရှင်းပြရတယ်สรุป Eddie Mike Mageen ဆိုတဲ့အရာကလည်းသူတို့ထင်တာကတော့တတ်ติရှိဒီမှာသူမျက်ကိုထူရဲໃຈရအလုံးရဲတဲ့ကောင် Mike เมนน่ะလို့ပြောတတိတကယ်တကယ်ဆိုတော့ဘာလဲ Foolishness လူအငါဒုန်းလို့ပြောချင်တာဖြစ်တယ်ဆိုတာပြောတော့အိုးဟုတ်လားရှင်းရတယ်အဲ့အမှမစ်ရှိပွင့်သွားတာဗောနော်ဆိုတော့တယောက်နဲ့တယောက်ကျွန်တော်တို့ဝေး applyy ကျွန်တော်ခေါ်ရဲကျွန်တော်ရဲ့အရင်ချစ်လက်မတူကြမှုကျွန်တော်တို့တယောက်သောသူတွေဟာအရေးအကြောင်းလေးပြလိုက်တဲ့အကောင်မင်းတည်းလို့ရှိတယ်ဟာသဘောပုတ်သွားရဆွေးတယ်ဒါပေမဲ့တချို့သောသူတွေကတော့အကောင်ကြီးကျွန်တော်ကပြလိုက်တဲ့ချိန်မှာလောဟာဆရာဘာကြီးလဲဗောနော်အဲ့လိုမျိုးရောင်ဝါဝဖြစ်တဲ့သူလည်းရှိတယ် ဘလုပဲဖြစ်ဖြစ်ကျွန်တော်အခုအသက်30ရှိတဲ့သူပဲဖြစ်ဖြစ်28ပြည့်သူပဲဖြစ်ဖြစ်40 50 60ရှိတဲ့သူပဲဖြစ်ဖြစ်ကျွန်တော်ကြုံတွေ့ရတဲ့အရာတစ်ခုရှိတိုက်ဒီကိုအတွက်သင်္ကန်းစာအနေနဲ့ကျွန်တော်ယူသွားစေတော့သူ့တက်ဖို့ရအတွက်အလားလားရှိတယ်သူနည်းလကောင်ပဲကျွန်တော်ကဘာဥကျန့်ခန်းချီ၃ကနေအဆုံးထိကျွန်တော်ကြည့်တဲ့အခါမှာ ကျွန်တော့်စမတော်အတွက်ဒီအရာအလုံးဟာတင်ခန်းစာဖြစ်တဲ့တင်ခန်းစာဆိုရတဲ့ပေကားရပါလေရှောင်ရဆောင်ရအဲ့ဒီလခုပဲရှိတယ်ကျွန်တော်လှုံ့ဆောင်ရမယ့်အရာများရှိသလိုလုံးဝမလှုံ့မထီရတဲ့အရာတွေရှိတယ်အထူးတဖြင့်ပုရောဟိတ်ကခန်းချခပေါင်းချခန်းချတင်းနဲ့နှစ်ကိုကြီးတဲ့ခါမှာဖန်ဆင်းခြင်းအကြောင်းကိုအတိအကျဖော်ပြထားတယ်ဒါပေမဲ့ခန်းချသုံးကိုကြီးရကြီးတဲ့ခါမှာလူ yeah နာမခန့်ချင်းကြောင့်လူကြဆုံချင်းကိုတွေ့ရတယ်အဲ့ဒီကြဆုံချင်းကကိုအတွက်လဲတင်ခန်းစာဖြစ်သွားတယ်ဟုတ်ပြီဖီးယားတိကင်းရဲ့စကားကိုလွန်ဆန်းချင်းမို့ဆိုလေနာမခန့်ချင်းဟာကြဆုံချင်းဖြစ်တယ်ဆိုဘကကိုတိတဲ့အခါမှာဖီးယားရဲ့အလူတော်တိုက်လိုက်လျှောက်ဖွေရအတွက်ကျတော့မှတော်ဝင်ရှိတဲ့ဆိုကကိုကိုတိတာပွေတယ်ဒါမှမရှိကြည့်တယ်အထူးပြဖီးယားတိကင်းကအထူးရွေးချယ်ထားတဲ့ဣတီလာလူမျိုးကဘာပေါ်မှာလူမြောက်များစွာရှိတဲ့ထဲကနေ အထူးတလေရွေးကောက်ပြီးမှကောင်းကြည့်ပေးတဲ့အီတိလာလူမျိုးတွေအသက်တာကိုကြည်ချင်းအဖြစ်တစ်ကောခန်းကြီးတဲ့쇠ကိုပြောင်းလဲကြည့်ခင်မှာရှင်ပေါ်လူကကျွန်တော် جماعه တို့အတွေ့ခရယာယုံကြည်သူများအားလုံးအတွေ့တင်ခန်းစာဖြစ်ဖို့ရအတွေ့ဒီအရာကိုတို့ယူပြီးမှရှောင်းရဆောင်းရဆိုပြီးမှကျွန်တော်ကိုသင်တန်းပေးခြင်းဖြစ်တယ်ဆိုတဲ့အကြောင်းကိုမှတွေးရပါတယ်။ဆိုတော့ကျွန်တော်ကြည့်တဲ့အခါမှာ ถุรพี่พิารกกกยืเดบาวจะขันชิสนิานตัอายากกูกทายนเนทิแค่ตองยาเลพยารกินเนปิพิยารกินเนปริปจิวผูตาไดคามาตัวเอเซนเชนเนตลาไดคามาพยารกินยาวลาเรสุจังกันจิสงามตุยยาร ပေါ်မိုက်အတိသူ့ဆဲမှာရောက်လာတယ်မှာထိတ်လန့်ခြင်းတော့ရောက်သွားနေတဲ့ဒါမဲ့ဖျားရိခင်ကသင်ရဲ့ထိုက်တန်မှုအကြောင်းငါပရင်းပြုတာမဟုတ်ဘဲနဲ့ငါရဲ့တစ္ဆာရှိတော်လက်ယုံတော်နဲ့ငါပရင်းပြုတယ်ဆိုပေမယ့်အာဗြဟံစ်ပရင်းပြုထားတဲ့အကြောင်းကိုဒီမှာတွေးရတယ်အချင်းကဒီစားပေမယ့်အာဗြဟံစ်တာဇင်မီဆက်ကတိတော်နဲ့တစ်ဆိုင်တဲ့အိဇက်ယာကုပ်ဣသရေလစတဲ့ထိုလူမျိုးတွေဟာတမချာလူမျိုးတွေထက်တမွန်ထူးခြားပေမယ့် ကောင်းကြီးခံစားရကူမှာတွေးရတယ်။ဖိအားကကြောခိုင်းတဲ့ချိန်မှာပြင်လဲဖိအားတော်ရဲ့ဖိအားတခင်ရဲ့ကတိတော်နဲ့တည်ဆိုင်တဲ့အရာဟာဘယ်တော့တည်စာရှိလဲ။ဘယ်နေရာပဲရောက်ရောက်ဘာဘာသာပဲကုကွယ်ကုကွယ်အဲ့ဒီအစ္စရယ်လူမျိုးတွေဟာသမွန်ထူချားတယ်။ The professor အ uh, ာဘာမိုကာဂျာမိုင်းကပြောတာပေါ့။ဒီမြဇောရမရှိတဲ့အချို့မြဇောတွေဟာဘာလို့လဲအစ္စရယ်လူမျိုးတွေဖြစ်တဲ့အတွက် sub Israel နိုင်ငံမှာသွားပြမာ Israel နိုင်ငံမှာသွားနေကြတယ်။ဒါ Israel လူမျိုးတွေကလေ့ခမ်းတယ်လို့ကျွန်တော်တို့အချို့သောသူတွေကသူကိုမေးလိုက်တဲ့အခါမှာအဲ့ဒီ Professor ကဗာပြောတယ်ဟုတ်ပါတယ်။သင်တို့ပြုတ်တဲ့အမျိုးတွေလက်ရှိတယ်ဆိုတော့ဘာပဲပြောပြော Israel လူမျိုးတွေရဲ့ background ကိုပြန်ကြည့်တဲ့အခါမှာသင်တို့ဘာပဲလှုပ်လှုပ်သင်တို့လှုပ်တဲ့နေရာတစ်ခုစီတိုင်းမှာအောင်မြင်ခြင်းနဲ့ဘုရားကပိုက်ည့်နေတယ်။ဒီလူကဆီဟေးနေတယ်ဆိုရင်တော့ Israel လူမျိုးတော့မဖြစ်နိုင်ဘူး။ တို့နေရာတစ်ခုရှည်တိုင်းမှာတီထွန်တဲ့တူတွေဖြစ်တယ်အယားထက်မဲ့တူတွေဖြစ်တယ်အယားတော်တဲ့လူတွေဖြစ်လာတယ်တို့ကျောင်းကဒီမှာတွေ့ရတယ်တာသူ့ရဲ့အာริစော့လုပ်တဲ့ပုံစံနဲ့ညှိုးခဲ့တာပေါ့เนาะဘယ်လိုပဲဖြစ်ဖြစ်ဒီအတီရာလူမျိုးတွေဟာဖီးယားတကင်းကအတူဂျွေချဲထားတဲ့လူမျိုးဖြစ်ပုံညာလဲဖီးယားကိုကြောခိုင်းလာတဲ့အခါမှာဖီးယားတကင်းကတို့ကိုကောင်းချီ ပီတန်ရလေຢာတင်တို့တုံးမှာမရတဲ့ခုမှာတွေးရတယ်အဲ့ဒီအရာ ਨੇ ပသက်ပြမှာဒီနေ့မှာကျွန်တော်ကဒီကွက်ခွန်အယူဖွေးရအောင်တော့ကျွန်တော်ပြီးထည့်ထားတယ်ဟုတ်ပြီဒီတော့ကျွန်တော်အစ်တီလာလူမျိုးထဲကနေအစ်တီလာလူမျိုးရာဇဝင်ထဲကနေသင်ခန်းစာယူဖွေးရအတွက်ဘာလဲဆိုတော့ဟုတ်ပြီအစ်တီလာလူမျိုးတွေရဲ့အကောင်ကြီးများကိုကျွန်တော်ကြည့်အောင်တို့တပြေပေါ့နော်ဖျားရကင်ကကပောက်ချက်ခန်းချစ်15ခုကြည့်တဲ့အခါမှာ ဒီတ e oh, e ဲ့သားစီမီဆက်တွေဟာသူတပားလက်အုပ်မှနီပောင်း၄၀၀ကြွွန်ခံသွားမယ်။သားစီမီဆက်၄၀စက်တိုင်တိုင်သူတို့ကြွွန်ခံရမယ်။တဟုတ်တော့သူတို့ကိုမြင်းပါနေဆက်တဲ့သူကိုလဲငါပြန်စီရင်မယ်။သူပြမဖခင်ကအဗြဟံဆီမှာပြုတ်ခဲ့တယ်။ဘာဖြစ်လို့သူတို့ကြွွန်ခံတယ်ဆိုတော့အကြောင်းရှင်းတော့တိတိကျကျရေးထားတာမရှိဘူး။ကျွန်တော်ကိုယ်တိုင်ကလည်းအချင်းပြုတ်ခဲ့မိတယ်။ ကဲတော့ online ကနေကျွန်တော်ပြန်ပြောရအောင်နော်။ဘာဖြစ်လို့လဲဆိုတော့အဲ့ဒီအချင်းကတော့ဘာလဲဆိုတော့အပရမ်ကအစ်စက်လို့သူ့ရဲ့တားစင်မီစက်တွေဟာသူ့တစ်ပါးလက်အုပ်မှဂျွန်ခါနယ်လို့ကျွန်တော်ကိုယ်တိုင်ကပြောခဲ့တယ်။သူများကိုယ်တိုင်လည်းပြောတယ်ကျွန်တော်ပြန်လည်လိုက်ခါမှာသူ့ရဲ့သားအသွားလာပုံကျွန်တော်ကြည့်တဲ့ခါမှာဟုတ်ဘူး။မလုပေပီပီရကင်ကနေ့မှတားသမီးတွေညော့များစွာကြီးလာမျိုးဆိုတက်တီထူချင်းဖြစ်တယ်ဆိုတော့ကျွန်တော်တချို့တော့စမ်းသပ်ပုတ်ကိုယ်လည်းပြောခဲ့တယ်ဘယ်လိုမှဖြစ်ဖြစ် ပြရကိ य ကတိတော်ရှိတဲ့အတိုက်ပြုတ်ခဲတဲ့စကားကိုနောက်လာမဲ့အနာကပ်ဖြစ်ရုံညာလဲအချိန်ရှိတဲ့ခါမှာဤဆုံလာတဲ့အဲ့ကုတ်တုတ်ပေမှာသရုတ်ကဘယ်လူနေနဲ့ရောက်လာလဲဆိုတော့အစာကောင်းပါခြင်းအဖြစ်အဲ့ကုတ်တုတ်ပေမှာခေလုံးကြတယ်ရောသက်အားဖြင့်သရုတ်ကအဲ့မှာအာကောင်းစားလာကြတယ်ဒါပေမဲ့ဖျားရကိ य အထူးကောင်းခြင်းပေးတဲ့လူမျိုးဖြစ်တဲ့အတွက်ဟောကလေးမွေနဲ့အရန်လွေတဲ့ပြတော်အားလုံးက new กองတွေမျိုးအောင်တွေပေါ့เนาะအဲ့လိုမျိုးဖြစ်လာတဲ့ခါမှာအဲ့ကတော့လူမျိုးတစ်ခုထဲပုံပေးမှသူကတန်စွမ်းလာတယ်ပုံပေးမှမြားပြလာတာတွေ့လာတဲ့ခါမှာပါရော့ဘရှင်ကစားအားလုံးကစွ့ရင်ចောင်းចៅတွေဖြစ်လာတယ်ဟောဒီလူမျိုးတွေကိုငါတို့မငင်းပါမနေဆက်ဘူးဆိုတော့လိမ်မာဆိုတော့ကျွန်တော်တို့မလုပ်ဘူးဆိုတနည်းကြရင်သူမြားကငါတို့ကိုတိုက်လာတဲ့ခါမှာ यान တို့ဘက်မှာပါပေးမှငါတို့တော့သွားမယ်ဒီတော့ငါတို့လိမ်မာပါណတ်ဆိုတာနေ ဒီလူတွေကိုဆုံးမရအောင်ဆိုပြမှာသူရဲ့မိုးမတ်တွေနဲ့တိုင်းပြမှာဒီကနေဆာပြမှာသူကជីကျုံအဝါရောက်သွားတယ်ဘောင် H ဖြစ်သွားတယ်ဆိုတော့အဲ့ဒီပျားတိကင်းပြောခတဲ့အတိုင်းသူတပါလက်အောင်မှာ new set list ချလာပြမှာမောရှိအားပြစ်သူ့တို့ကိုရွေးနှုတ်ခဲ့တယ်ပြန်လက်ကြည့်တဲ့အခါမှာမောရှိကဒီငှလူမျိုးတွေကို ชมโบกอกเนี่ยลึ่มยึกสีบาตะคํามาตองกูงารุกโกกวยเดพยากูกโกกวยพั่วยาด้ွ่งะหลูမျိုးတွေကိုအချိန်ပြေးပါပဲပြောတယ်ညောင်ညောင်ပြန်ကြီးလာပါဆွတ်အဲ့လိုမျိုးသူတောင်းလာတဲ့ခါမှာမตွားရဘူးမตွားရဘူးဒါပေမဲ့အဲ့ဒီအချိန်မှာဖျားရကင်ပြုတ်ခဲတဲ့အတိုက်ဒီဖာရောရဲ့နှလုံးသူကိုခိုင်မာရှည်တဲ့ခါမှာဖျားရကင်ကသူ့ရဲ့အစွမ်းတတ်သိနေ သူရဲ့တကိုးတွေကိုမြောက်များစွာကဆယ်ပါးကိုအမှားဖြစ်စီတဲ့အကြောင်းကိုဒီမှာတွေ့ရတယ်ဒီအရာနဲ့ပတ်သက်တိတိမနဲ့ကျွန်တော် Bible Difficulties မှာအများကြီးကျွန်တော်ပြောပြပြအတူချို့နဲ့ကျွန်တော်ပြန်ပြောမှာအဲ့ဒီဖြစ်ပြနေတဲ့အရာတစ်ခုစီတိုင်းမှာအဓိပ္ပာယ်ရှိတယ်အတုတစ်ဖြစ် is တီလာလူမျိုးတွေနေဆက်နေတဲ့အဲကော့တိုလူမျိုးတွေကဘုရားအများကြီးကူကွယ်တဲ့လူမျိုးတွေဖြစ်တယ်သရုပ်ကူကောင်းကြီးပြကောင်းကြီးဖြစ်စီတဲ့မြင့်တဲ့မြင့်ရှိတဲ့ကဘာပေါ်မှာအရှည်ဆုံးမြင့်လက်ဖြစ်တဲ့ Nile River နိုင <Notre S 2> <pr> ်မြကြည့်ကိုလက်သူကဖရာတပါအနေနဲ့သူတို့ကတင်စားပြမာအော်အရာကြည်ညိုတဲ့ညစ်ဖြစ်တယ်ပြီးတော့ဖားရိကစားနေမြင့်ကြည်ကစားသူတို့ကကိုးကြွေတဲ့လူမျိုးတွေဖြစ်တယ်သူတို့ဖရာကင်တကူဝိတကူစုံမတဲ့အရာတကူစီတိုက်နေသူတို့အကြည်ညိုထားတဲ့အရာလေးစားတဲ့အရာသူတို့ဖရာတပါနေအော်ထွတ်ထိတ်ထားတဲ့အရာတွေတကူပိတကူဖရာကစုံမထားဘာဖြစ်လို့လဲ ပြရကမြေလုံးရဲ့ပြားသူရဲ့အထက်မှာငါရှိတယ်ဆိုတော့ကိုတက်တည်သူချင်းဖြစ်တယ်9 River တို့အရအထွတ်ထိပ်ထားတဲ့ဒီ9 River ကိုလည်းくいဖြစ်စီတယ်အထဲမှာရှိတဲ့အသက်ရှင်တဲ့တတဝါတွေပဇွန်တွေငါးတွေအကုန်လုံးတည်သွားတယ်မြစ်နဲ့ပုတ်ဆောင်တာ ਨੇ ဆိုတဲ့အကြောင်းကိုမှတွေ့ရတယ်တို့နေကိုလည်းဂုတ်ွယ်တယ်နေကုတ်ွယ်ရကဟုတ်ကဘာအောင်ကြံကနေတို့ဂုတ်ွယ်တာဖြစ်တယ် ဟာနေမင်းကြီးဟာမရုပ်ကိုကျေစုပြုတ်တဲ့အရာဖြစ်တဲ့တကုတ်ကိုထိုက်တယ်လူတွေရဲ့အတွေးမှာဆွန်နေမင်းကြီးကိုလည်းကူးကွယ်လာတဲ့ခါမှာနေကိုလည်းဘုရားခင်ကဒဏ်ခတ်လိုက်တယ်အကောက်ဆုံးပြီမှာတကားမှာဖြစ်ပေါ်တဲ့မောင်မိုက်အတီကိုလည်းဘုရားခင်ကဖြစ်စေတယ်ဆတော့ဘုရားခင်ကမျိုးမျိုးဘုရားဖြစ်တဲ့အကြောင်းကိုမင်းတို့တတ်နိုင်တဲ့အရာရာအလုံးဝအထက်မှာငါဘုရားရှိတယ်ဆိုတော့ကို တဲ့တူရေနောက်ဆုံးမှာတာဦးဖီးရက꿰မြင့်လိုက်တဲ့အချိန်ကနေစပြေမှကဲမင်းတို့သွားတော့အရင်တို့ကတော့အေးမင်းတို့သွားပါတရေးသမပါနဲ့အော်သွားပါကလေးမပါနဲ့အော်မိမမပါနဲ့အစားတစ်ဖြစ်မိုးရှိကူအချိန်ချင်းအမျိုးမျိုး ਨੇ သူ့ကိုပြုတ်ခဲ့တယ်ဒါပေမဲ့နောက်ဆုံးကဆယ်ဘားမှာဆယ်ဘားမြောက်မှာဆိုတော့သွားတော့မြင်းမြန်သွားမဟုတ်တော့ငါတို့ပြုတ်သွားမယ်ဗောနောငါတို့ကတည်သွားမယ်ကြောက်တဲ့ခါမှာကလုံးလွှန့်သွားတယ်အခန်းကြီးဆက်လက်ကိုပြန်ကြိတ်လိုက်ပါသူမြော်ရခြင်း ကိုယ်ဒီလူဒီဟာငါတို့ရှီမှာပြတ်မလာတော့ဘူးငါတို့ကိုလှဲ့စားတယ်ငါတို့ရှီကနေထွက်သွားပြီဆိုတော့တီးတဲ့ခါမှာဖာရောရဲ့နေလုံးကိုပြတ်ခိုင်မှာပြမသူဂျုံနေခိုင်မှာပြမကဲပြင်ဆင်ရအောင်ဆိုပြလက်ရွေးရှင်ရှင်သားတွေကို600ပြင်ဆင်ပြမလိုက်လာတယ်ဆိုတဲ့အကြောင်းကိုမှာတွေ့ရတယ်အစ်တီလာလိုမျိုးတွေရကထွက်လာတဲ့ခါမှာပြလို့ထွက်လာလဲဝါ ज् ွားဆိုရက်ထွက်လာတယ်ဘယ်နည်းကြာလာတော့ကျန်ဆောင်ထက်မှာတိကျမဖော်ပြဘူး ပါလာနပါလာလာတော့မကြသေးဘူးအဲ့ဒီပဝင်းချင်းလုံးမှာတို့တွေအီကိုဒိုပစ်ပီလုံးမှာငိုကြွေးချင်းတွေတိတ်သွားပြီငါတို့အလုတ်အလုတ်မဲ့သူမရှိတော့ဘူးလို့တီလာတဲ့အခါမှာအီတီလာလိုမျိုးတွေကိုပြန်ခေါ်ဖွဲ့ရွတ်ညွှဲဆွေးခေါ်ဖွဲ့ရွတ်လက်ရွေးရှင်ကူမန်ဒူတက်ပေါ့နော်အမေရိကန်စကားနဲ့ပြောရရင်တော့မရိန်းတက်နေပေါ့အထူးရွေးချယ်ထားတဲ့မရိန်းတက်တွေကိုဒါပေမဲ့ဒီမှာတော့မရိန်းတော့မရှိထားဘူးနော် ညချေတော့ပြောတော့နော်ဆောတော့ပြုတ်ချင်တာအထူးသက်တွေလက်ရွေးရှင်တွေကို juicy ထားပြီးမှအစ်တီလာလိုမျိုးတွေကိုလိုက်ကြမိလာတဲ့အခါမှာအစ်တီလာလိုမျိုးတွေကမရှိကိုဘာပြောလဲဟေးဟေးမရှိအက္ကောစုံပြီးမှာငါတို့ချွန်ဘွားမှာတည်သွမ်းတဲ့ပုံမှာကောင်းမှုလားဒီမှာတင်းချိုင်းမရှိဘူးဟိုမှာတော့တင်းချိုင်းရှိတယ်တည်တာတော့မှာတင်းချိုင်းမှာတည်ချင်တဲ့ပုံကိုယ်တွေပေါ့နော်တွေ့တဲ့အချိန်မှာသူတို့ထွက်လဲဝါကြွားဆိုနဲ့ထွက်လာ it dilalomi de kaunji do pyan chi de kha ma number 1 watched over by god the adikin ya saung <laughs> chi jin ko kha ne paukou de lu myo de chi de ha tro wa jwa ko bi jino akhan chi sate le ko chan chi ya naw jino de ni bi ma la do ma ti u hobi akhan chi sate le a pait nei khwan a pait nei nga lok ka de chan phat twa ba ma tu lu myu thwet pi chang ko echo to simpie 啊จาชอกตะเป้มอสิกก็บ่เป้อแหละငါတို့กูกวยได้โบบีတို့กูกวยได้ငါတို့ผัวกูกูกวยเมแล้วตูโบเปือกแหละเลยฉะนั้นไอ้เฉยมา echo to เปมาရှိတယ်သူ့จွรတွေကมูတ်တ်တွေကตลกောက် echo to လူမျိုးတွေက simpie sim ha อีติละလူမျိုးတွေถั่วไปတယ်สัวกู simpie sim มาจาชอกจาတယ် သူမဆာရွက်ချွန်တော့ဒီမနာလို့တော့စိတ်ဖောက်ပြန်၍ငါတို့ဒီဤတုပ်ပြုတ်၍ဣတိလလူတို့ကိုငါတို့စီခိုင်းရမှအဘဲเจ้าလွတ်သည်ဟုပြောဆိုကြ၏ဟာငါတို့လုံစီရခိုင်းစီရတို့ထုတ်တဲ့နေရာကဘာဖြစ်လို့လွတ်ကြလဲဟာတယောက်နဲ့တယောက်ရုံရင်ဆန်ခတ်ဖြစ်လာတော့မှတွေးရတယ်အဲ့လိုပြောတဲ့အခါမှာထုအခါဖာရောဘရင်ဒီယထာတော်ကိုပြင်ဆင်၍မိမိလူအပေါင်းတို့ကိုခေါ်လေ၏လက်ရွေးရှင် လေယူရှင်យតា600អេកតូប៊ីអេកតូបមានឈឿទុយឯបောင်းណេត្កွားភូមិអស្ទីឌីរកកោយូលីថារ៉បាឌីហ្វារ៉ប៊ីងឯណឡុងកុខៃមាសឈីដោមូទិភទゥឌីអ៊ីទីរ៉លុမျိုးដុកកោលៃលីតូតតលេអ៊ីទីរ៉លុរោឌីវ៉ា ज्ਵਾ តောអឈិអាយ៉ណេធ្វេត្ទွာចាអ៊ីតែធូតោហ្វារ៉ប៊ីងកុហ្វារ៉ប៊ីងឯមានដောយថារោមានឈឿទុយឯប៊ូបា เอกอุทวนลูอภาณุดีไลยวยปีปีหติรุญมุณบาลัจจีภูมุญุสิมาปินเลกาณามัตัจฉเลนิเยอิติละลุโดโกมีจิเตอิติละลุโกมีละတဲ့คามะอิติละลุမျိုးดิยะสกาโกเปญจี เรอบยืดีชินตัวาอ้ที่าลุมยูดดีมีอิเอกตีดชสิาจังกูมีนนอาชาลงอยทาวรพยากอิจ่าสวเนาะมอิลาเดลุมยูกาสู้ปาวด่าเลนเนตไก่ในเดเอ็ทงอิชิดมชิเดะลตุงเงเนปเจะูตตูดีกันอเต็ชาเสร็จเราชเมลเราเปลี่ยเเาชิเด အဲ့လိုမဲ့ကျွန်တော်အီကမန်တီတကူမာတော့ more than 2 millions တဲ့27 100ပေါ့နော်အဲ့လိုဖြည့်ရမဲလို့တချို့တွေကယုံကြည်ကြတယ်သူအဲ့လိုများပြားပြင်မဲ့ညပေါင်း400ကျရဲ့အတွေးအခေါ်အုံနုတ်ထဲမှရိုက်ပုတ်ထားတာဂျွန်စိတ်ကိုရှိလာတဲ့ခါမှာလူ600ကိုအရန်ကြောက်တယ်တကယ်ဆိုတော့600နဲ့600ဘာလို့မဆိုင်ဘူးလေသူတို့ပါလာတဲ့ လေနေရအလုံးချင်းဆောင်မှပြည့်ဆောင်မှသရုပ်ကိုနိုင်မှာမဟုတ်ဘူးလူ6တိန့်ကလေးသူငယ်တွေကစားပါတော့အဲ့ဒီဟာလဲကျွန်တော်အိုးတိန့်30ကျော်တယ်တိန့်30 30လောက်ရှိတယ်အချို့တွေကျွန်တော်တိန့်50လောက်ရှိမယ်လို့တချို့တွေကပြောကြတယ်ဘယ်လိုပဲဖြစ်ဖြစ်ဒါပေမဲ့သရုပ်ရဲ့နိဘောင်း400တိုင်တိုင်သရုပ်ကိုရိုက်တွန်းထားတဲ့အရာကပါလဲဆိုကျွန်ဂျုံစိတ်ဖြစ်တယ်အဲ့ကြောင့်ဂျုံစိတ်ကပါပါရှိလဲကြောက်စိတ်ရှိတယ် ဒီဘုတ်တိုင်းထဲမှာဘယ်လိုကဘာပြောလဲခရရခင်ကကျွန်တော်ကိုကြောက်စိတ်မပယ်ဘူးတဲ့ဟုတ်ပြီအဲ့လိုမျိုးကြောက်စိတ်ဖြစ်လာတဲ့ခါမှာမိုးရှိကိုပြည့်တင်ကြရယ်ဘာဖြစ်လို့လဲဆိုတော့နှောက်မှလည်းငါတို့ကိုပြန်လဲပြင်းမှဒုက္ခနဲ့ကျွန်တော်ကိုပြိမဲ့စိတ်သားတွေရောက်လာရတယ်အရှိမှာကျွန်တော်ဆက်သွားမယ်ဆိုရင်လည်းအဲဒုံပြင်လဲကြီးရှိတယ်ဘေးနေရာမှာကြည့်တယ်ဆိုရင်တော့တောင်ကဘာကြီးတွေဖြစ်လာတယ် bjet nanjet ဖြစ်လာတယ်။တစ်ခါကြက်အဲ့ဒါကဘာပြောချင်လဲဆိုကျွန်တော်တို့ဘောရမှာတစ်ခါကြက် bjet nanjet ဖြစ်လာတဲ့အချိန်လဲရှိတာ။ဒါ့အပြင်ကျွန်တော်တို့ဟာဖျားရခြင်းရဲ့တားသမီးဖြစ်တဲ့အတွက်အမေရိကန်ကိုစောင့်ကြည့်တဲ့သူဖျားရှိတယ်ဆိုကျွန်တော်အောက်မိပွေရံအတွက်ဒီရှင်ဘောလူအားဖြစ်ကျွန်တော်ကိုဒီနေရာမှာတိုက်တွန်းလို့ဆော်ချင်းဖြစ်သွားတယ်။အရှိမကျွန်တော်ဆက်သွားမယ်ဆိုလဲငါဘလူရှင်ဆိုင်ရမှာလဲဒီပအဲဒုံပင်လဲကြီးကျွန်တော်စွန့်စားနေကျွန်တော်ကိုယ်မဲ့ဆိုပေးလဲကိုယ်နဲ့တည်းဆိုတယောက်မှလဲမရှိဘူး။ အနောက်မှဆိုရင်လည်းမဖိတ်ပဲနဲ့လူလောကမှာအမဲနဲ့ရောက်လာတဲ့အရာကပါလေဒုက္ခပြဒနာဖြစ်တယ်။တို့ရဲ့မိသားစုမှာဧည့်သည်ခဏခဏလာတဲ့ဧည့်သည်ကပါလေဒုက္ခပြဒနာဖြစ်တယ်မိသားစုမှာလေနဲ့မရချားမှာသလောကောက်သားသမီးတွေဂျားမှာသလောကောက်အတင်းတော်ထဲမှာလေဒီဒုက္ခပြဒနာမဲရန်လာတယ်။အကယ်၍အဲ့လုံပြင်လေကြီးတာဖျားရခြင်းကမပြင်းစင်ဟိုမလောက်ပေးမှုဆိုရင်တော့အားလုံးဟာ ဒုက္ခပြန်ရအောင်ပြမှာအကောက်တို့ပြမှာပြန်ခေါ်သွာရမယ့်သူတွေဖြစ်တယ်။အစာပေါင်းများဆိုတာငင်းပါနေစတဲ့ပြည့်တနာကိုရင်ဆိုင်ရမယ့်သူတွေဖြစ်တယ်။ကျွန်တော်တို့ယုံကြည်သူတွေအတ္တတဲမှာလည်းတတိထားဖွေရအတွက်လူရဖြစ်လာတဲ့အခါမှာဖီးရတခင်ကကျွန်တော်တို့ကိုနှီးမျိုးဆိုတဲ့ရင့်ကျက်ဖွေရအတွက်စမ်းတဲ့ချင်းကိုကျွန်တော်ကြုံရပါတယ်။အဲ့ဒီချိန်မှာကျွန်တော်တတိထားဖွေရအတွက်တစ်ကောခန်းကြီးတစ်စဲအပိုင်ငယ်တစ်ထဲမှာ watch over i got piyadikin chno ko saung chi ni de chno na bei ma aya ya ye a che ma shi de piyadikin ka chno ko ku ngi ma sa nai de so ka chno ka ma mi lyo pu ya im tan ma yiji de so chak ko di ni ma chno ko kho a pe chin da ka le chan chno america ma yau la <laughs> de ka ma a lo sin pe ma la lo ko chin de poun san ne ma ho la de chin myo mya so shi de chno di tai yin tha de suicide da le mya yi chno ro ta din thai ma le ja ya အဖေလို့လေအမေရိကန်မှာဆိုစိတ်ဖြစ်စမှုတွေနော်ဒီပရက်ရှာတွေတအားများတယ်နော်ရှားရင်တော့မှကျွန်တော်ဖျက်လို့မရလို့အောင်အလုပ်တွေရုံးကံပြန်မှလုပ်ရတယ်ကျွန်တော်ကိုယ်တိုင်ကဆာမှာကျွန်တော်ရှိတဲ့အချိန်မှာဒီမှာရှိတဲ့အချိန်မှာလှုပ်လှုပ်တဲ့ခါမှာတခါလေကျနေမကောင်းဘူးဩအိတ်ချင်းသေးတယ်မဟုတ်စလဲကောင်းကြတယ်အန်ယူယူဖြစ်လာတဲ့ခါမှာဘာလိုက်လဲကျွန်တော်ဆေးတောက်ပြီးမှကျွန်တော်သွားတဲ့အချိန်အဲ့ချိန်မှာကျွန်တော်မြည့်ရင်ကြာပြီးမှကျွန်တော်အဖေကိုသတိရတယ်ဩရွာမှာဆိုရင်တော့ကျွန်တော်တို့လေထွန်ပြီးမှတည်လို့ ဒီပါအဖေကအလုပ်ကျွေးတယ်ဆိုတော့သူလည်းတခါတစ်လေကြိုက်မဟုတ်ပေမယ့်ဒီလိုမျိုးအာတရားပြောင်းပါနေချင်းရှိမှာပေါ့နော်ဆိုပြမကတော့ရှင်းစာမေးတယ်ပြောချင်တာကဘာလဲဆိုတော့တခါတစ်လေကြအမေရိကန်ကမှဟုတ်တော့ကြလေလောကဖြစ်ဒီအားလျော်စွာវិเจတ်နန်ကျဖြစ်တဲ့ချင်းမြောက်များစွာကျွန်တော်ဂျုံကောင်းဂျုံတယ်ပဲအဲ့ဒီချင်းမှပြင်ရင်ကျွန်တော်ကအနည်းနာမှစောက်ကြည့်နေတဲ့အသက်ရှင်တဲ့ဘုရားဖြစ်တယ်အဖျားရှိတယ်ဆိုတော့ကျွန်တော်ကမမိလျောက်ပွေရအတွက်

khan le ta yue kaung di su so i mosika le ma su ying cha ne ngin wiswa yat ni cha lo tha ra phya di yanit pya do mu la dan tho ka tin chin ko chi su cha lo tinou di yanit nyin tho ekotol lu do di lu do ko naw ta phan alin ma min ya cha mosika byo de e ba ma su ying cha na ngin te so ni cha ba di ni tinou twei niya de ekotol lu di ha ဒီချပြံကြည့်လိုက်ပါဒီသူတို့ရဲ့သမိုင်းဆင်ဆက်ကိုကျွန်တော်ကြည့်တဲ့အခါမှာတကယ်လည်းမှီလာတဲ့အခါမှာအဲ့ဒီအေကုတ်တုတ်လူတွေနဲ့အီသီလလူတွေရှားမှာဘာလို့လဲဖျားရခင်ကမောင်မိုက်အတိတိန်တော်လောကောမိတိုက်တော်လောကောမိတိုက်ချင်းတောကောဖျားရခင်ကစီတားနေတယ်ဆိုတော့ကျွန်တော်တွေးရတယ်ဘယ်လိုပဲဖြစ်ဖြစ်ဖျားသားသမီးမှားနေဆိုရင်တော့ဒုက္ခမခံဘူးလို့ ပေချမ်းပိုက်မှာမဖို့ပြပါဘူးဒုက္ခခံရတဲ့သားနဲ့ကျွန်တော်ကိုကြေတည်မဲ့ဖျားရကိရှည်တဲ့ဆိုကျွန်တော်အောင်မိတိရပွရွဲ့ဒီချမ်းပိုက်ကကျွန်တော်ကိုတိုက်တူးလို့ဆောချင်းဖြစ်တယ်ဆိုတော့ကျွန်တော်တို့ရဲ့ဒုက္ခတွေကိုမခာနိုင်လှအောင်လဲဖျားရကိမှာပေဘူးဆိုတော့ဖျားရကိကကျွန်တော်ကိုမှဆနိုင်တယ်ဆိုတဲ့အကြောင်းကိုအစ်တီလာလိုမျိုးဒီကောင်းချစ်ပေးတဲ့ဖျားဒီနေ့ဒီချိန်မှာလဲကျွန်တော်ကိုကောင်းချစ်ပေးတဲ့ဖျားဖြစ်တယ်ဆိုတဲ့အကြောင်းကိုဘာမအချက်နဲ့တော့ပြောခြင်းလဲဒုတိယအချက်နဲ့ခါနာကူ အပိုင်ဆရာမှာလဲပြည်တင်တဲ့ပြရားဖြစ်တယ်။ဟောပြီးမိုးရှိကပြရားရခင်သင်ခိုင်းတဲ့အတိုင်းလက်ကိုပြန်ပြမထိလာတဲ့ခါမှာအဲ့ဒီအဲ့ဒုံပင်လေကြီးကိုနှစ်ချမ်းခွဲလိုက်တယ်။အဲ့ဒီချမ်းခွဲလိုက်ပြမအချင်းဆုံးလေပြောမယ်ဆိုအာလုံးကဖြတ်သွားတယ်။ဒီဟာလဲစန်စန်ဒီဘိုင်ဘယ်ဒစ်ဖစ်ကူလ်တီစမကျွန်တော်မဟောလုံးရှိတယ်။အဲ့လဲဆိုတော့ เอ้ย <Mile> รูบ้าชาวเต็งโจมกับสิเดปกูรือฮะปีนแล่งะคุกเพียรพูดยด็ตัวใน f hours มาเราปี่ยนเมียก็นายเอบนี่พิทว่าเลยเฮ้ยสุบมาไม่คุณมีเสียชีวิตทำไมตะคู่เราบาลีส่วน nothing is impossible with God เราพยายามเขียนมาต่ไหนนะตะคุมาไม่ชิบะพยายามเขียนก็เอ้ยชาวตุยเดมีเปลียนปมาชาวหลังตะเข็งตรงอิทิลารูบี้เอาลุงตัเพ่กันเด็ดเพื่อกันที่ปูสหงชารเลย အားလုံးကိုပူဆောင်ခဲ့တယ်ဒါပေမဲ့အဲကုပ်တို့လူတွေကိုဖျက်ကူးတဲ့အခါမှာအဲ့ဒီနှွန်အိုင်ထဲမှာရုံရင်းစံခတ်ဖြစ်တယ်သူတို့ရဲ့လေဘင်းတွေကမင်းဘင်းတွေကဗောတော့ဒီထားဘင်းတွေကမဖြစ်လဲချုတ်တဲ့နေတယ်ဆိုတဲ့အကြောင်းကိုစမ်းစာထက်မှာတည်လင်းပေါ်ပြတယ်မတွေးရဘူးပြုံးချင်တာကဖိယားတိကေကကျွန်တော်တို့ခါနာကိုပိုက်ဆိုင်ရာမှာလဲလူအပ်တဲ့အရာလုံးဆိုကိုကျွန်တော်တို့ကိုမှားဆားနိုင်တဲ့ဖိယားဖြစ်တယ်ဆိုတော့ကိုတိကျမ်းပိုက်အာဖြစ်တော့ကိုပေါ်ပြကြည့်တယ်အီတိလာလိုမျိုးရီဟာ watt wat chine thue khwa le jong tui ha de aya ta ba le so yin do a shi ma a dong pin le ji ka thalo ko shi ju de na pe ma ka ba ji ka lu ri ma tat nai law au mye ma de aya du ka pei pin de a nau ma faro shit tu ye de ka lai lan la de bi jet nan jet phit ni le chein da na ba me ai chi chein ma pin le tawra phia ka thalo ko saung သူရဲ့ခန္ဓာပိုင်းဆ ैया မှာလဲကဲမနိုင်တဲ့ဘုရားဖြစ်တဲ့အကြောင်းတွေကိုတို့ဒီနေရာမှာပြပြပါ။အကြောင်းကျွန်တော်တို့ရဲ့တက်တာချက်မှာသိရဲ့ပြည်နာကပါလဲ။ဘာဘာယောကာများတင့်မရှိလဲ။နေရာမှာအစားနိုင်ကြုံကြည်ပါ။သူ့ဘုရားတစ်ခင်တတ်နိုင်တာမရှိပါဘူး။အမဲတမ်းကျွန်တော်တို့ကိုစောင့်ကြည်နေတဲ့ဘုရားရှိတယ်။ဆွေဂျောင်းကိုဒီဂျမ်ပိုင်အာပေကျွန်တော်အခန့်ရဲ့တင့်မှာကျွန်တော်တွေ့ရပါတယ်။နံပါတ်3အနေနဲ့ကျွန်တော်မတွေ့ရလဲဆိုတော့ တဂဲနီနဲ့အကြီးမြတ်သောခေါင်းဆောင်ကြီးမောရှိအူဆောင်ချင်းကိုကံစားရတယ်။မော the book of x တီတမန်တို့ what to canchi combine in a sentence နှစ်မှာရှင်လုကာကပြောတယ်ဆိုတော့တီမောရှိဟာတဲ့နှုတ်သက်တိလယုံးရင်နှလုံးရင်နဲ့ပေးဆောင်တဲ့ပုံကူဖြစ်တယ်တဲ့အချို့တွေကစကားထစ်တယ်လို့သူကိုယ်တိုင်ကပြောခဲ့တယ်ဘာဖြစ်လို့စကားထစ်လဲလို့ကျွန်တော်ပြောတဲ့ကြည့်တဲ့အခါမှာအကောက်တော့ပေမယ့်အဲ့ဒီ ตุ๋เช็งตุขะตรงอ่ะดินี่ดิเช็งที่ไอ้กุ๊ดต๊บ PG ฮะกระบะออววยะทุกข์สิแหละว่าเลยสรุปพรีมิตผิดแหละดิพรีมิตที่กับบอลูนเนี่ยติดสร้างบอลูบาบาบาบอลูสร้างอะไรสู้ก็อินจิเนียร์ริกาตัวเฉ็ดๆเข้ามาลงกว่าตัวกูเช็งที่บอลูนเนี่ยลุดาเลยสู้ไม่ตีไหนอะกูอ่ะก็เกรนดิสิแหละไอ้เกรนไม่ရှိเว้ยเนี่ยดิเราเนี่ยมาแต่แต่เป็นอโทรเยซานเชเนกูจิเดะเข้ามาไอ้ยะออชากาวอ่ะไอ้เจ้า World Wonder มาดิท็อป10มาเลยไอ้กูเช็งที่ปาวนิดลงไปผิด ယုတ်ချင်ကထူရီပိညာကအီယန်မီနေဒီအီယာလုံးဆောင်ဟာအကတော့ရှင်ပရင်တမီးရဲ့သားအဖြစ်သူမွေးစားခြင်းခံရကမှာအကုန်လုံးသူတင်ယူခဲ့တယ်တင်ငယ်ပြီပိုင်ဆိုင်ရမှာနှုတ်သက်တိလက်ရှိသလိုလေယုံကြီးနှလုံးရင်ထဲပြည့်စုံတဲ့သူဖြစ်ရဲဆိုတဲ့ကြောင့်ကိုဆန်လုကာကပြန်ဖို့ပြတော့မှတွေ့ရတယ်ဒါဆိုရင်အာဖီယာဒက်ဂျုံတွေ့တဲ့အခါမှာဘာဖြစ်လို့ငါဟာစကားအတဲ့သူစကားထစ်တဲ့သူဖြစ်တယ်လို့ပြောတာလဲ နှစ်ပောင်၄၀အမှတင်းတယ်နှစ်ပောင်၄၀တောမှာဒီဂျောက်ခမရဲ့တူးကိုဦးကြောင်ထားဖြစ်တယ်ခင်နိုင်ပွဲရကျွန်တော်ပတ်စနယ်တရောက်အနေနဲ့ကျွန်တော်ယုံကြည်တာကပါလေဆိုတော့စကားတစ်ခုကိုခင်ဗျာအရန်ပိုင်ပိုင်နိုင်နိုင်ရတဲ့အရာကို၄၅၆နေ့လို့မပြောဘဲနေကြည့်လိုက်ပါဖြစ်တယ်နော်ကျွန်တော်ကိုယ်တိုင်ကတည်စူတော်ကြောင်းဘာသာစကားဘောနော်ဒီလိုမျိုးနဲ့ဆိုတော့နောက်ခေါက်တစ်ခုလို့ကျွန်တော်ပြောလို့ရတယ်ရှင်စကားတွေရဆပါဘောနော် jira ในพัฒนาเนี่ยได้มั้ยไม่ปิ๊งน่ะจาได้คามาตะยาฮอฟฟุเลยตลอดเลยเข็ดตัวเลยไอ้ชูเนี่ยจะโหยုံเมโลถีญจาได้ติติหมูโล่ฉิงจาได้ตลอดติติหมูโหฟลามฟลามชิชไอ้ชูเนี่ยอนาเมจีเปมาหมูซะแล้วเจอต้านามิจีเปมาแล้วติติหมูโล่ฉิงจาได้บ่เนาะออปชั่นคาฉะนั้นแล้วเจ้าเนี่ยผวาก็တော့ติติผิดเลยอภีแล้วติตินามิผิดเลยไอ้โลนี่ผิดละได้คามานามิจีเนี่ยอ้าติติเมโลเจอก็โบจาได้แต่แกส่วนฉันเจนของเยอะญูก็ห่วยห่วยผิดเลยเจนของเยอะญูส่วนတော့ aku joseph nuro บ่เนาะดาเปียนเอ่อโรเบตนูโรเลสนोตนเอาမျိုးดิဖြစ်တယ်ဆိုတော့ยุ่งจินน่ะก็บ่เลยสนोไอ้ตรีมสกาก็ตนอยู่มาတော့สกาญูส่งเปียวยอดละคามาตรุลงตนตัดတယ်ไอ้ตรีมสกามาตองมาจมสกามาတော့3ຄືຊິໄດ້ตนตัดတယ်

communication မာတို့လောက်ကောင်အိုလ်ချိုရေးပိုက်ဆရာမာတို့လောက်ကောင်အမျိုးမျိုးကောင်းတော့ तू ဟာတက်ချွန်းပေးတာဖြစ်တယ်အကေရိပ်ညာဖာရောမြေမရှိတဲ့မှာ तू အောက်ဆုံးနိုင်တဲ့အစ်ွမ်းစားသူ့မှာရှိတယ်ဆိုပြီးမှလည်းလုခဲတော့မ追ရတယ်ဆိုတော့ဘာသာကြီးတို့ရှိတဲ့အခါမှာခရိယန်ဘာသာကလည်းအထွတ်ထိပ်ထားတဲ့ပုံကုတ်တယောက်ဖြစ်တယ်တပြင့်ဒီအီတီလာလူမျိုးဂျိုးလူမျိုးတွေကလည်းအထွတ်ထိပ်ထားတယ် ခေတ်တော့အတက်ရှင်နဲ့ချိန်ပါပြန်တယ်မောရှိကဒီလိုရှိရင်လည်းမောရှိရဲ့ညဥ်ပရိကတက်ဖြစ်တယ်မောရှိရဲ့ပြင်းရတော့ကဒီလိုဖြစ်တယ်ဆိုပြမောရှိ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 ဟာ the first priority ဖြစ်နေတယ်အဲ့လောက်တော့မှသူတို့ကအထွတ်ထိပ်ထားတဲ့ပုံကုတ်တရားဖြစ်တယ်မု슬င်တွေကလည်းဒီနေ့ဒီချိန်ချင်းကြီးမောစက်စ်ဟာအရာသူလေးစားတဲ့ပုံကုတ်ကဗတ်အကောင်းဆောင်ကြီးမှလည်းဟိုတခါစီအောင်ပြောပြီးပြီ ob ten mother ma ku dinit de cheing thi ba de the great reader bo no reader p 라고저너야သူတော့အလုံးဆွမ်းစားကောင်းတဲ့အယမ်းတော်တဲ့ပုပ်ကူရဲ့ဥဆောင်မူအောက်မှာသူတို့တွားရခြင်းဟာတကယ်ပြူစရာကောင်းပါနောက်ဆောင်ပညာအ비မပညာရှိတဲ့ကောင်းဆောင်အောက်မှာမြရတာကိုလဲပညာရတဲ့အလုပ်လဲတက်တာတဲ့ဘာမစူပေါ်နော်ခြောင်းတယ် နေမရငါမှချိပါလားရလည်ရပြေးတဲ့နောက်ပိုင်းမှာကျွန်တော်နိုင်ငံကကပတ်ပတ်မှာဒေါ်လာနဲ့တန်ညားနဲ့29တန်းရှိတယ်အဲ့ဒီအရာအားလုံးဟာရလည်ရပြေးမအိုးအာနာဒီလူရဲ့နို့ပြင်းပြင်းနဲ့ ဘာဘောမှာအစင်းရဲဆုံးအရှိတောင်အရှာမှာချမ်းသာဆုံးနဲ့အကောင်းဆုံးနိုင်ငံဖြစ်ခဲ့တယ်။အောင်ဇန်အက္ကစားခွင့်တွေကစားပါတော့။ဒီစင်ကာပူရတော့မှာအာမြန်မာနိုင်ငံကိုပြေယံအတွက်အနှစ်ပန်းဘလောက်ဘလောက်จุสาရမလဲလို့ပြောခဲ့တဲ့အရာဖြစ်တယ်။ဒါမဲ့အခုချိန်မှာကြည့်ပါလား။နိုင်ငံခေါင်းဆောင်တွေရဲ့နိုင်ငံခြားခရီးရှင်ကိုကျွန်တော်ဗီဒီယိုကလစ်လေးရှင်းဘူးလား။အော်လည်းပြောတယ်လေ။ ပါပြောမှမသိဘူးကောเนาะ American great against anyone เนาะပြောချင်တယ်ကပ်ပါလေဆိုတော့အခြေချင်းမရှိတဲ့ကောက်ဆောင်ဖြစ်လာတဲ့ခါမှာတိုင်းပြည်ကလူတွေဝိုင်းလာတဲ့ဣမျက်မကကျွန်တော်တို့အသင်း Orthog ကျွန်တော်တို့ရဲ့ communication လေဝိုင်းလာမှသိကြတယ်ဒါပေမဲ့အေးတီလာလူမျိုးတွေကဦးစီးဦးဆောင်ဖြစ်နေတဲ့မိုးရှိရဲ့ဦးဆောင်မှုအောက်မှာသူတို့ကအရာရာအားလုံးကဘလူလီတိမရှိသူတို့မှစမ်းသပ်ခွင့်ရတယ်ဆိုတဲ့အကြောင်းကိုဒီမှာတွေးရတယ် tabi me the book of hebrew smart ကျွန်တော်ကြည့်လိုက်ခါမှာတွေ့ရတယ်ဆိုတော့မောရှိတဲ့ကြီးမားတဲ့သူဟာကျွန်တော်တို့ရဲ့ကောင်းဆောင်ဖြစ်တယ်ဘယ်သူလဲခရစ်တော်ဖြစ်တယ် hallelujah သူခရစ်တော်ဟာတိမိသားစုပေါ်မှာအတင်းတော်ရဲ့အူဆုံးအူထိတ်ဖြစ်တဲ့အရာကိုလေ efesar ထဲမှာရှင်ပေါလုကပေါ်ပြထားတယ်သူအူဆောင်ခြင်းအောက်မှာကျွန်တော်နေရတာတကယ် Jesus တော်ဖြစ်နေဆိုတော့ကျွန်တော်ပြန်ပေါ်ပြတာမတွေ့ရဘူး ဒီတ <ion up PS 2> <principe> <Tel> ော enfin den, ့အတင်းတော်ပြည်ထနာဖြစ်လာတာဘာဖြစ်လို့လဲကျွန်တော်ကဦးရှိဦးဆောင်ဦးကောင်ဖြစ်နေတဲ့ခရစ်တော်ကမဦးဆောင်ခိုင်းလို့ဖြစ်တယ်ကျွန်တော်မိသားစုမှာပြည်ထနာဖြစ်လာတာကတခါလေကျွန်တော်ဖြစ်တတ်ပါဗာဖြစ်လို့လဲကျွန်တော်တို့ရဲ့အတွေးခေါ် concept တွေလည်းမတူဘူးကျွန်တော်တို့ရဲ့အယူအဆတွေကျွန်တော်တို့ရဲ့အကျင့်ချင်းလည်းမတူဘူးဒါမယ့်နှီးလို့ရတယ်ဒါမယ့်မိသားစုပွဲသွားလို့အောင်မိသားစုကမောက်ကမဖြစ်သွားလို့အောင်ပြည့်ချင်တဲ့အကြောင်းကတော့ဗာလဲဆိုရင်တော့ i percent nga pai nge ne 29 ka ne 20 ne 9 ti pat chi lai ba ama shin <im> thoa de bathu le fit daw ha aya ya ye u the ma tru u saung pwa yan twet tru kan ta ma kan tha lo shi edi dilau chi ma de swantat te ne pi song ne mos ye u saung chin au go tru twa la de kha ma lo le de ma shi tru go pi song pay de chang go shin paw lu ka paw ya ma twi ya de

အဲ့တော့ပြန်လေကြွေးတွေကိုသူတို့ကူပေးတဲ့နောက်ပိုင်းမှာတိတ်မကြအောင်9ရက်လုံးပဲကြာပြီမူဒါတတားလို့ကြားတယ်။အဲ့ဒီချိန်မှာသူတို့မှစားစရာတောက်စရာမရှိတော့ဘူး။ဒါပေမဲ့ဖျားရခြင်းကဘာအဖြစ်သူတို့ကကြွေးမွေးလေမနာအဖြစ်ချက်ပြုတ်စရာမလိုဘူး။အာမီးမွှေးရှာမလိုဘူးမနဲ့ဆောစောထအပြစ်မှာသွားကောက်ရုံပဲဖြစ်တယ်။အဲ့မှာတော့မှသူတို့ကဘာလို့ ਧੀ လဲ။အချို့ငပြင်းတွေကဘာလို့လဲ။ မင်းပြင်စားသူဒီမှာတစ်ဖက်ကစားသူမှာအများကြီးသူတို့ကလို့ကောက်ကြတယ်မကောက်နဲ့လို့ဘုရားတခင်ကမိုးရှိအပြပြုံးပြတတ်ပြတယ်လူ ड़िया ဗာလဲကောက်မှာပြမာကာလောဘကြီးပြမာသူတို့ကောက်လာတဲ့ခါမှာဘာဖြစ်သွားလဲဟုတ်တယ်အကောင်တွေဖြစ်လာတယ်ဒါပေမဲ့ဥပုပ်နေ့မှာတော့လို့ရမယ်ဆိုလည်းဟာကိုတပြားတယ်ပြောကျင်တာကဗာလဲဆိုတော့ဘုရားတခင်ရဲ့တကူအာသိလူပေါင်းတား nets ရှိတဲ့ဟာကိုလဲ ကျွေးမွေးတယ်ဒီနေ့ဒီချိန်မှာကျွန်တော်တို့ကုမ္ပဏီဆိုင်တဲ့အသင်းအနံတွေကုမ္ပဏီဆိုင်တဲ့စဘာတွေကျွန်တော်တို့ကအစာရတယ်တောက်ရတယ်ဒီအရာကိုကျေးတော်ချီးမွမ်းမဲ့အစားကောင်းချီးရှင်နဲ့ကျွန်တော်ပြုံမွေးမဲ့အစားကောင်းချီးနဲ့ခင်ဗျပြုံမွေးတယ်သနည်းနည်းတဲ့ချိန်ကြင်တင်ဟာဒီလောကကနေတင်နေတဲ့အမျိုးတွေဟာပြုတ်သွားမယ်မှာထားပါအစ္စရယ်လိုမျိုးခဲ့တော့ဘုရားအတွက်လဲတပတ်မှာတစ်ချိန်လေးပေါ့နော် အချင်းပြိနိုင်ဖွေးရအတွေးမှတမရေးကြတယ်အလောကတော့လောရဖို့ဖြစ်တယ်ရှင်ဘောလုကတက်ဆလိုနီကာထဲမှာဗာပြောလဲမလောက်တဲ့သူမစားနဲ့ဘူနော့တ်ဝေါ့ခ်ျယာနော့တ်အစ်ဆူရောကျနော်ဗာတွေ့ရလဲဆိုရှင်မာတဲ့ခရုကခန့်ချတဲ့ဆယ်ပိုင်ငက်ဆယ်နဲ့၉က30ထိကြီးတဲ့ခါမှာစာငက်တဲ့ညက်တော်သူဟာပြင်လို့ပဲဖြစ်တယ်စာငက်တဲ့ကောက်တော်မားတဲ့ဖျားတစ်ခင်ရဲ့အခွင့်မရှိဘဲနဲ့မိပေါ်မှာအငတ်ပြီးမှမကြဘူး ဒီဝိညာဉ်မရှိတဲ့အသက်ပဲရှိတဲ့စာငက်တောင်မှဖျားရခင်တန်ဘူးထားတဲ့ဆွေတော့တင်းနဲ့ကျွန်တော်ကိုတော့ဘယ်တော့တန်ဖူးထားလဲတားတော်ရဲ့အသွေးတော်နဲ့အမျက်ကျွန်တော်ကိုဝဲယူထားတဲ့သူရဲ့တားသမီးမြတ်ဖြစ်တဲ့အဲ့တော့ဖျားရခင်ကကျွန်တော်ကိုငါဘယ်တော့မှမသာဘူးဆိုတော့ကျွန်တော်အစွ့ယင်ပူးရအတွက်လဲယေရှုကရှင်မာတဲထဲမှာပေါ်ပြရမှာပြရ God provides our every in what we know. บิ๊กอิทธิลัลลุมิวดีกว่าเลยเก๋รู้ว่าได้อายาควบไปเด้อบิ๊กคริสตโอกูได้ชี้สูงสาวๆเด้ออาดัชนีหนอคริสตโอกะผู้เอดีมามุยเดมมอบบิซิต้องคู่โลกมามุยเดมมู้นละบัพปิโลเอ็มคริสต์เราสิเดเล่เราจงเอาจีก้าวจีไงมั้ยอิทธิลัลลุมิวจูลุมิวดีเหรอดอทาที่ชีเดเอียกับบาลส์สิ่งอย่างคริสต์วันกันจีสิ่งอะไรไปเงงาเส้นเสียผิดเด้อ before abraham was i was there abraham tai kema nga she baby lo pyo lite ka ma ha nia kho ma yo ka ni mwe de let before abraham was i was but then i so ma tu ko gane thu khan ni le i de ha mi shin bo lu ka phaw pyat thar de tru atu tau de yi the ba le de ma yi de aei de ma de de ခရစ်တော်ကိုယ်တိုင်ဖြစ်တဲ့ခရစ်တော်ကိုယ်တိုင်ကစတော့ကိုဆောက်ရှောက်ကြည့်ရှုနေတယ်ဆိုတဲ့အကြောင်းကိုအခန်းငယ်၄မှာအတိအကျဖော်ပြထားတယ်အကြောင်းရှင်ယောဟန်ကပိင့အာခံကြည့်ခံကြည့်ပိင့98ကိုကြည့်တဲ့အခါမှာ before Abraham was I was အာဗြဟံတိုင်ခင်ကရှင်ဘီဘီလို့ပြောခဲ့တာဆိုတော့အီသီလာလို့မျိုးတဲ့ကန္ဓရမအတူပါရှိပြမဆောက်ရှောက်ပြမ လူအဲ့တမန်ကိုလုံးချွေးဝင်တယ်သူခရစ်တော်ပဲဖြစ်တယ်ဆိုအကြောင်းကိုရှင်ဘောလူအဖြစ်ကိုရင်တင်းညဦးမှာရှိတယ်ယုံကြည်သူတွေကိုပြန်လည်တိုက်တွန်းဆော်ထားတယ်ဒီနေ့လကားမှာကျွန်တော်ရဲ့တေတာအแทမှလဲဒီနေ့ညချင်ထိဘူတိုင်လာပြီးမှာကျွန်တော်ကိုဆောက်ချက်သူဟာခရစ်တော်တပါးလေးတာဖြစ်တယ်ဆိုအကြောင်းကိုမှတွေ့ရတယ်ဟုတ်ပြီနေ့ဣတိလလိုမျိုးဒီလောက်ကောင်းကြီးခံစားရပိယရတိအတူပါရှစ်ခြင်းကိုသတို့ကနိရရှင်တိုင်းနိအာ နိချေမှာတော့ပိန်တိုက်အားဖြစ်တယ်ပေါ့ညချေမှာမိတိုက်အားဖြစ်ဖြတ်ခင်တူပါရှိချင်းကိုတက်တီထူရဲ့သားနဲ့ဒီလူမျိုးတွေကကြာဆုံးတဲ့ filler ရှိတဲ့ဟာကိုတူတွေးရတယ်။နိရဲ့ရှင်နဲ့ကျွန်တော်ဖြတ်ခင်ကောင်းမြတ်ချင်းကိုချခံဆိုင်ရတော့ညလေကျွန်တော်အဲ့ဒီကောင်းချင်းရှင်နဲ့ကျွန်တော်ကမပြုံမှုပဲနဲ့ကောင်းချင်းနဲ့ပိုက်ရစ်နေတဲ့ကျွန်တော်ကောင်းချင်းနဲ့ရစ်မုန်းနေတဲ့သူတွေဟာတစ်နှစ်ကျဧတီလာလူမျိုးခဲတော့ကြာဆုံးခြင်းတော့ရောက်ပါတယ်ဆိုကြံကို သူတို့အပိတ်ငယ်ငါးခါနဲ့30ကိုကြည်တဲ့ခါမှာတွေ့ရပါတယ်။ဒါမှတစ်ကြည်အောင်ဘုရားတိက္ခီအာရနှင့်တက်တော်မမူချင်း They did not peace God ။ဘုရားတိက္ခီကြည်နတ်အောင်သူတို့တခုလုံးလဲသူတို့ကမရောက်ရဲနိုင်ဘူးမကြည်နတ်နိုင်ဘူး อคอมเพลนพูดอมยูเนี่ยพยัคฆ์กูปုန်กานเนี่ยค้าวสองกูปုန်กานเนี่ยค้าวสองกูปုန်กานพยัคฆ์ที่ขั่นถ้าเดค้าวสองกูปုန်กานชิงกะบาระตูแลพยัคฆ์ตะคินกูปုန်กานชิเนี่ยอตู่ดูเวอะเจ้ากูกูใดก็อะมิงกะลามาผิดฉินบ่ส่วนเนาะบ่ปုန်กานเนี่ยบ่ใจบ่ส่วนถั่วไล่อะเวราคาปู่บิมาจเนาะตะบิงกะลาชื่อเดอีติละลุเมอะลุเม้งหอกูโยกะบาแลพยัคฆ์ตะคินอ้ามาย่าออ တတလသရှရရရမတ်ာပတ်မလသမရှိနပဆ်ရခင်ှကမစာပကစခ။

สาธารโกกูกวยได้ตูรินะสู้กูกวยได้ตูริละไอ้นี่กูกวยไปมาทรุนี่เต็มอายออกทรุปีกา9เดเฉิงมาไอ้นี่สาธารตลกเอาไอ้นี่มะกาวสู้วะก็ตกกูกาวจี้ไปได้มาปีไหนได้ขามาตู้มาရှိလက်အကုန်လုံးပြတ်ယုတ်တိုင်းယုံတမကအမျိုးသားပြတ်အကုန်လုံးလောက်သွားတယ်ကျွန်တော်ရဲ့ဟိုဟာပေါ့อ่าริຊတ်လောက်တယ်ပါကျွန်တော်တွေ့တာအိုက်ရှိတယ်မယုံမရှိねนักกระรอกကြီးไล่ သူတို့လုံနိုင်တဲ့အချိန်မှာအဲ့ဒီနှက်အဖြစ်သူတို့အရန်ကောင်းစားတယ်လို့တရားရံဖြစ်တယ်။မလုံနိုင်တဲ့အချိန်မှာအဲ့ဒီနှက်ကသူတို့ကိုပြန်တယ်မှာပြူစားတယ်မဟုတ်လား။အဲ့ဒီနှက်ကသူတို့ကိုဖြစ်စီတယ်။တားစီမီဆက်တရားမှမကြအောင်သူတို့ကိုလုံးပစ်လိုက်တယ်။သူတို့လည်းကောင်းမဲ့လူကူသွားပြီးမှ police လုံးကြည့်လိုက်။မလုံနိုင်တဲ့အချိန်မှာမျက်နှာရရမဲ့မလုံနိုင်တဲ့အချိန်သီးရဲ့ကြီးမဆုံတော့ရန်သူဖြစ်သွားမယ်။ He or she will become the great enemies for you.

ဒီရတခင်ကိုအားရမက်တချီချင်းရဲ့အကျိုးရလက္ခဏာတွေတည်ချင်းတယ်ပဲ။အမှဲဒီရာခန့်ချင်းစက်ကပိုက်နေတဲ့ဆယ်နဲ့နစ်က23ကိုကြည့်တဲ့အခါမှာဆောလူမင်းကြီးဒီရတခင်ကသူ့ကိုအစ်တီလာလိုမျိုးတွေရဲ့ရှင်ဘရင်အဖြစ်အလိုက်တဲ့ခါတနှစ်လာနှစ်ကွေးလောက်လား တော်တော်လေးပြရတဲ့အကိုင်းဆိုင်ခဲတယ်လူကအာနာရရလာတဲ့ခါမှာဘူထင်းအဆိုင်တူမလုပ်ဘူးဒီအားကြောင့်ဘာအ ujan ခန်းချ6ထဲမှာစွငိ့ချင်းတန်တက်အခန်းချကို့မှလည်းစွငိ့ချင်းတန်တက်ပြန်ပြန်မရပြတယ်တော့ပြရတုံးမှာတောင်းနိုင်ဖွေးရတဲ့နှောက်ကပတ်တော်နဲ့သူကတက်ရှင်ဖွေးတယ်ဆိုလိုကစေမဝလ်ကပိုးတယ်အမလက်လို့မြူးဒီဟာ ဒေကန္ဒရာမ카메라ကိုခ யி ထွနေတဲ့ဘိုးဘီတို့ကိုအရာတောက်ရှစ်တဲ့လူတဲ့အတွက်တို့တော့မှာရှိတဲ့တိရစ္ဆာန်တွေကစာဘသူဘဲဝါမှာအသက်ရှင်မည်။မနီယဘုံလုံးတက်ရမယ်။ဆောလူကတွားပြန်မှာပါလို့လဲ။အဲ့နဲ့နိုင်တယ်။တုတ်တော်ဟောပြုတဲ့တူးတွေစိတ်ကြီးနှွားတွေအကုန်လုံးဣတိလနိုင်ငံမှာလာတယ်။ပြီးတော့သူရဲ့ရှင်ဘီရင်ဖြစ်တဲ့အာကပ်ကိုလဲအစင်လက်လက်နဲ့ ဟုတ်လားရှဲမကကပ္ပူလာကဆောဆောဒီနီယန်စာဗ်မတ်တင်းရဲ့ညာဆက်ပလိထရီဘာပဲလိုလဲဆိုတော့ဖုရားတခင်ကပေးကခြင်းထက်နားခံခြင်းညီတာရွေးညက်တဲ့တော့ဖုရားဖြစ်တယ်တဲ့ဒီအရာကသူ့ရဲ့အတက်တတ်ကိုပလိစ်နိုင်တဲ့အရာဖြစ်တယ်ဆိုတော့ကျွန်တော်တို့ very simple ဘာလဲဆိုရင်ကျွန်တော်ဖုရားတခင်ကိုညက်တဲ့အာရဖွေရအတက်ရှင်ဖွေရတော့ဘာလဲဆိုရင်တော့သူ့စကားကို you you လေးနားခံလိုက် အဲ <tem> ့ရှောက်လိုက်ပါ။သူမချိုက်တာမလုပ်နဲ့ဒါပဲ။အခုကိုကြိုက်တယ်လို့ဆိုတော့ဘုရားသခင်ကတော့ကျွန်တော်တို့ကိုဥမ္မာပါ။ယုံကြည်တဲ့ကပါလဲဆိုတော့ Don't ever try to please any human or even a Satan or devil or demon. But try to please God and he will bless you. ကျွန်တော်တို့ဘုရားသခင်ဘလောက်ကောင်းမြတ်လဲဆိုတော့ကျွန်တော်တို့သူ့ကိုညစ်တဲ့အ ਾਇ ရပွေရဆိုတက်ရှင်ပူပြကျွန်တော်ကိုကောင်းချီးပေးတယ်လို့ကျွန်တော်ကိုချီးမြှောက်တဲ့ဘုရားဖြစ်တယ်။မဖိလိစ်နိုင်တဲ့ချိန်မှာပြင်လင်ကျွန်တော်ကို ကောင်းချီးပေးတဲ့ပရားဖြစ်တယ်ဆိုကြပါစို့ခြင်းပရယ်။ကောင်းမြတ်တဲ့ပရားကိုကျွန်တော်တိတ်ခွေရတာတကယ်ကျေຊွတော်ဖြစ်တယ်ဆိုကြပါလို့ပြောချင်တယ်။ဝိဉာဉ်မြန်သွားရအောင်နော်။စားပါပြီဟောပြီ။အဲမကာခွေကိုကျွန်တော်တော်နိုင်တို့တည်ကြည်ဖြစ်စေချင်ဆုံးပါဤ။ They were punished by God in the wilderness ။ပရားတိကင်းရဲ့သုံးမခြင်းကိုပရားတိကင်းရဲ့တရားစီရင်ခြင်းကိုတို့လုပ်ရမယ်။ဘာဖြစ်လို့လဲ။ ပြယာရကဒ िला အောင်ဆောင်းရှောက်တဲ့လမ်းပြတဲ့ပူဆောင်တဲ့꿜ကာတဲ့မှားတဲ့ဂျွိမွေးတဲ့ဒါပေမဲ့ပြယာရကနှစ်သက်အ aya ချင်းတို့ဝေးတဲ့တာတဲ့မှာဖြစ်လာတဲ့အခါမှာပြယာကဒီလိုတွေဟာဒီမှာပဲဆုံးသက်တဲ့ပူကောင်းတယ်တဲ့တင်းပလိုက်တယ်တကယ်ဆိုတော့ပြယာရက promise ကာတော့ဗားလဲဆိုတော့အလုံးကကျဲကျဲမှမာနေတရားဥျာဏ်မကြမ်း तू ကတိတော်ရှိတဲ့ပြာရည်နဲ့နုစင်းစင်းတဲ့ခန္ဓာပီကိုပူဆောင်ပူရံတဲ့ Abraham Isaac Jacob chema bringing kantha a pite. Ariya ko piyarakin ka tru go mosi a piko song twanget taw nya le ti lu ri ga ma thai tan ne kha ma ekou tou pi ga ni mwe pwa la de tu a yau dai na yauk ga lwe lo bo no. Joshua ne club ga lwe lo even the Moses who cannot enter to the promised land. Aphi lo le so raw piyarakin ye ni tet a ya chin ma shi de kha ma ကျွန်တော်တို့ဖျားရခြင်းကဒီအမေရိကန်မှာပို့ဆောင်လာတဲ့ခါမှာကျွန်တော်ရှေ့မှာကောက်ကြီးများကြီးကျွန်တော်မမြင်သေးတဲ့အရာဖြစ်လာတဲ့အရာတိမရှိတဲ့ကျွန်တော်မှရှိတဲ့ဒီအရာကိုကျွန်တော်တို့ရယူနိုင်ဖို့ရံအတွက်ဘာလို့လဲ to please god ပဲဖြစ်တယ်ဖျားရခြင်းရဲ့နှစ်သက်အရာတော့အသက်ရှင်ခြင်းနဲ့ကျွန်တော်ကရနိုင်မှာဖြစ်တယ်မဟုတ်ဘူးဆိုတော့ကျွန်တော်တို့ရဲ့အသက်က better မှာ promotion ခံမှာလည်းမသိဘူး။အဲ့တော့ဖျားရခြင်းကျွန်တော်တို့ကို promise started အရာများရှိအောင်ပါပဲကျွန်တော်မာလဲရှိမှာကျွန်မလဲရှိပဲဒီအီအရလုံးဆိုတာကျွန်တော်တိမ့်ပိုက်ရရှိနိုင်ဖွေရံအတွက်ဘရားကိုဆိုတာကျွန်တော်ကရှင်းရအောင်သူရဲ့နှစ်သက်အားရတဲ့အသက်တာကိုတက်ရှင်ဖွေရံအတွက်ပါတယ်မဟုတ်ဘူးဆိုရင်တော့အဲ့ဒီမရခင်မှာအလုံးနဲ့ပဲမူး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 ပဲမှာကျွန်တော်တို့အကုန်လုံးဖြည့်စီသွားမှာစွရင်ဆရာရှိတယ်ဆိုကြောက်မှာတွေ့ရတယ်ဟုတ်ပြီဒါမှ3 number ကငယ်ကိုဆိုတော့ do seat ကိုတောင့်တခြင်း ၎င်းတို့လို့ပြောတဲ့ခါမှာအီတီလာလူတို့ဒီလို့ပြောချင်တာဖြစ်တယ်၎င်းတို့တွေကျွန်တော်တို့အတွက်စာနာမောနာဖြစ်ချင်းဟုတ်ပြီသူတို့ကဘာကူပဲတောင်းတနေရလဲဒုံစီရိပ်ပဲနော်အာသူများကိုမနာလိုခြင်းညူဆူခြင်းသူများဂျက်ကူပဲအတင်းပြောခြင်းဒါကဘုရားတစ်ခင်အစ်မအစ်မသားမမုန်းတဲ့အရာဖြစ်တယ်ဘုရားတစ်ခင်ရဲ့ကောင်းမြတ်ခြင်းကိုနှောက်အဖစ်တခါမှဝန်ခံခြင်းမရှိတဲ့ပုပ်ကွာမကြခင်မတင်ဟာဖြစ်စေချင်လို့ရောက်သွားမယ်မှထားပါ အဲ့တော့အစ်တီလာလိုမျိုးတွေကသူတို့ရဲ့ကောက်ဆောင်တွေကိုအမဲရဲတို့ဘာလို့လဲ complaint လုပ်နေတဲ့ပအမရクイကွာလုပ်နေတယ်။အဲ့တော့လူတွေ계속ခရီးတော်နဲ့တက်ဆိုင်တဲ့ကောင်းကြီးတွေကိုမရခင်မှာတည်သွားတာဘာဖြစ်လို့လဲ။ဤသွာချင်းတွေဖျားရဲ့ကောက်မြက်ချင်းကိုဝမ်ခါချင်းမရှိပဲနဲ့ဖျားကိုပဲ complaint လုပ်နေအမျိုးမျိုးဖြစ်လာတဲ့ခါမှာပြီးတော့သူတို့ရဲ့အတ္တတဲမှာမရှိလဲဒူစီအပြည့်နဲ့ပတ်သက်မှာကျွန်တော်တို့ရဲ့အတ္တတဲမှာကာယကဝရှိကမနှောကန်ဟုတ်ပြီ

အော်ဘီဟာဂျီကိုជីတဲ့ခါမှာပျော်မွေ့ခြင်းရုပ်တုကိုကွကွယ်ခြင်းဒီနေရာမှာတော့ကျွန်တော်တို့ဒီကျန်းစာထဲမှာနည်းနည်းလေးဒီမှာကျန်းစာနဲ့အင်္ဂလိပ်ကျန်းစာက sweet ထားတာကိုတော်မှာတွေးရတယ်ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်ကြည့်ရအောင်ကျွန်တော်ဒီနေရာမှာရောက်လာတဲ့ခါမှာ ah it's very boring to go to the church စကားဒီလိုကဖြစ်လာတယ်ကျွန်တော်ရှိနေ device လေးနဲ့ဟိုမှာဟိုအောင်လည်းလည်းလည်းကျွန်တော်ပူပြီးကြွားတယ်အစ်တီလာလိုမျိုးတော့ကျွန်တော်သိမပွားအောင်အเจ้าကျွန်တော်ဥိတ္တတထဲမှာ ယုတ်တူရှင်တူကူကွေချင်းဆိုတာကလေ we truly we did not worship idol but ကျွန်တော်တို့ရဲ့တသက်တည်းမှာကျွန်တော်တို့ယုတ်တူရှင်တူကူရှိမှဦးနှွက်တာမရှိတုံညာလေကျွန်တော်တို့လူလာတာတဲ့မဟုတ်လူအပ်တာတဲ့ပိုပြီးမှလောဘကြီးချင်းဟာအိဖက်ခံချင်း啊ဘိုက်ငင်ငါထဲမှာပါတွေ့ရလေယုတ်တူကူကွေချင်းနဲ့အတူတူပဲတဲ့ဘာမှမကွေပါတဲ့သူလေယုတ်တူကူကွေတဲ့ပါတာတဲ့အတူတူပဲ သင်ဟာမတရားကျတော့လုံပအကြီးလွန်နေဆိုရင်ဖះရှိမောက်မှာအေးတီလာလူမျိုးခဲတော့ရုပ်တုကူကွေတော်မသူညာဖြစ်ကြတယ်။ယုံမြင့်ချင်းနေဆိုရင်လည်းဒီအရာကဖះတခင်ရှိမောက်မှာပြကျူးလွန်ခြင်းဖြစ်တယ်။ဟုတ်ပြီ။နောက်ငါအကိုကြည့်တဲ့အခါမှာကုချင်းတရားပြက်မှုနဲ့မတရားသောမိထုံကိုပြုခြင်းဟုတ်ပြီ။ immorality ကုမပိုက်ရှီရှိရဲ့သားနဲ့ အဲ့ဒီပိုင်ရှင်ကိုတားခဲ့ပြီးမှတခြားရင်ကွေမပြုံွှင့်ချင်းတွေတနည်းအားဖြင့်ပြုံးမယ်ဆိုရင်တော့ဖျားတကင်းရဲ့သားဖိရဲ့သားနဲ့လောကအရာကိုကျတော့ပြုံးွှင့်ချင်းကလည်းမတရားတော့မီတုံခဲတော့မထားရ။ဒီအရာတွေဟာ no inheritance တဲ့။ကျနော်။နေရာရှိမှောက်မှာအမွေမခံရအောင်။ကောက်ကြီးခံစားချင်တယ်ဆိုဘာလို့ဘာလို့လဲလဲကျနော်ကိုကျင့်တရားကိုလဲနှုတ်ကပတ်တော်ကိုကိုကိုထိမ့်ချလိုက်ပါမရဘူး။ຢາກခင်နှုတ်ကပတ်တော်နဲ့ပဲကျနော်က အင်းချုပ်ဖွေးရအတွက်လိုအပ်တယ်ကုကုကုလို့ဖွေးရခေါအာမရှိဘူးဆိုရင်ဘုရားရှင်မှာတောင်းကြည့်လိုက်ပါသူဘုရားတခင်ကဒီမလုံနိုင်တဲ့အရာလုံးဆုံးကိုင်မှာစားနိုင်မယ်အမေရိကန်မှာကျွန်တော်တို့အင်တာရမြောက်အများဆိုတာပုံပြန်တာကိုကျွန်တော်ဂျာအခါစိတ်မကောင်းအတော်လေးကျွန်တော်စိတ်မကောင်းလွတ်လပ်တဲ့နိုင်ငံဒီနိုင်ငံမှာ human rights

yarn ki ye pit dan seen che ma khmyar ran lo ma ya au ku gao phelai ne o ne phaya ja ma tisar shi che ba ku tisar dya ma chano ko gao chi phelai phaya phit de so chaw ko myo chin ne ne ma sa lon ko chi dai ka phaya ko song zan jin a cast got a test to the lord ออพีเอบลูมิวพีเอจิเลยกาโรหูดิเล่มาปู้ส่งแกอ๋อหูมาอะนานานี่จโนซายาเรฮะจิตตนนี่งะปี้นี่จโนซายาเรดิมาတော့မဆိုင်ရဘူးဆတဲ့ပြေပေါ့နော်ဒီမှာကျတော့ရောက်လာတဲ့ခါမှာဘလူလေကုရောပို့ဆောင်มาကျန်တကာသဝင်းယူမယ်လို့ဆူတော့တယ်လို့ဈီးဘူးလားကုရောမဲကမဲနီဆိုပို့ဆောင်ပြီးပါဒီမဲဂျီမလေးရှားမှာတော့အော်ပရေရှင်ညားတယ်ဟိုအပြည့်တည်းအများဆုလုပ်ပြီးပါဘာပဲဖြစ်ဖြစ်ကုထုကုထားတဲ့ခုံမှာပဲကျွန်တော်နေတော့မယ်ရောက်လာတဲ့ခါမှာဘာဖြစ်လဲကုရောဘာဖြစ်ပို့ဆောင်လဲစကားမရပါမရနဲ့ လိုမျိုးပြန်ပြီးမရှိလဲလိုရှိတယ်။ကျွန်တော်ကျွန်တော်နားနဲ့ဆက်ဆက်ကြားဖို့လည်းတော်ရရှိတယ်။ယူအမားရဲ့လျှပ်ထွန်တာပို့ပြတယ်တဲ့။ဒီမှာတော့စကားမရစားမရတဲ့ခါမှာအရန်တို့ခက်ရောက်ပြပါယူအမားပြန်ချင်းတယ်တဲ့။တကယ်လဲဟိုဘောဒီ language မှာကျွန်တော် problem ဖြစ်လာတဲ့ခါမှာတော်လေးတော့အားရပါတယ်။နားလေပြီးွားတယ်။ဘယ်လိုပဲဖြစ်ဖြစ်လျှပ်ထွန်တာထက်ဒီမှာကျွန်တော်ဟိုဟို အဲ့ကောအမဟွာလီဒီဟာလေးလို့တာပူပြီးမှအတ္တရတဲ့စားွက်နေကြီးလေယန်သက်တာကိုတောက်ချင်တာအခုစားချင်တာပြည့်ရှင်းနဲ့တိတ်လေကျွန်တော်တို့ရတဲ့ခေကကျွန်တော်ကောင်းကြည့်ပေးတာအားကြောင့်ကျွန်တော်တို့ဘုရားကိုမဆုံစားပဲနဲ့ပြုတ်ခဲတဲ့အရာလုံးဆုံးဟာဩကိုတော့ကျွန်တော်တို့ဘာတင်ချင်းလေကျမကဘာတင်ပေးချင်းလေဆိုတော့ကျွန်တော်ကဩတော့ကိုဆောင်းပြဝင်းနဲ့ဘုရားရဲ့အကောင်းချက်ကိုကြွေကြော်ရအောင်လို့ကျွန်တော်အပင်းချင်းစားလေမိဒန်ချင်းငေးသွာချင်းအဖြစ်ဘုရားကိုဆန့်ကျင်ချင်း ဒီမြေတစုပေါ်မှာကြားရောက်တဲ့အရာတစ်ခုစိတိုက်ဟာဖရားရဲ့ခွင့်ပြုချက်မပါဘဲတာတစ်ခုမှမဖြစ်နိုင်ဘူးဆိုတော့ကျွန်တော်တို့ទីတတ်ဘူးအဲ့မှာတမန်ကြီးကြည်တယ်အာမင်အာမင်အာမင်နိုင်လာကျွန်တော်အတ္တသာแท้မှာလဲဖရားရဲ့ခွင့်ပြုချက်မရှိဘဲနဲ့ဘာတစ်ခုမှကျွန်တော်အပေါ်မှာကျွန်တော်မြေတစုပေါ်မှာမရောက်နိုင်ဒီအတွက်ကျွန်တော်ဘာလို့ရမလဲဖရားကိုချီးမွမ်းဖို့ပြတယ် ဘလုတ်ချင်ိမပြရမရှိပျားရှင်ကောင်းရပါတယ်ဆိုမျိုးကျွန်တော်ကဝန်ခံတတ်ပွေရတဲ့အမှန်တမ်းမှရည်ကြီးတယ်။အတီလာလိုမျိုးတွေဟာတဲကန္တရမှာတည်ရချင်းရဲ့အကြောင်းကတော့ number တော့လျာကျန်ခန်းချင်းစစ်တိပိုက်ငယ်တည်တဲ့နှစ်ကိုကြီးတဲ့အခါမှာပျားတကြီးအမျက်ဒေါသမေကာသူကဗုန်းနဲ့ပြေးကျ ्या ရောက်လာတယ်ဘလူပြန်ရောက်တယ်လေသတ်တောင်းတယ်။မဖြစ်လို့လေရှီမောမဲအဇာ <speaking> god can't paint tight cheese meat tight cheese through go landpia po song ni the a chain ta ma ao mi bae ne no ba lo le so no marmarin omelet against god the out can't go through ga ngi twa chin oh bi ngi twa lo ne lo the tri tha cha ba ku ro di ngi twa de ba sat ko pait pi do mu ba lo so so taung ya a amen ai ma ji ji de thu the nyal lo ni the nyal lo so ha a na au ni ya a phi through ga ကျအောင်ခြင်းများကောက်ကြည့်ခန်းဆိုင်နဲ့ချိန်မှာပြင်လင်းသူတို့ဟာတေဂန္ဓရမှာတည်ကြည်ဖြစ်စေသွားတယ်ဆိုရဲကြောင့်ကိုဒီမှာတွေ့ရတယ်။ဟုတ်ပြီနံပါတ်3ပြီးတော့မယ်เนาะ။နံပါတ်3အီတိလားလူမျိုးများဒီကျွန်တော်တို့အတွက်စာနာမောနာဖြစ်ခြင်း။ Example of the Israelites စတိဂန်73ချောင်းကြည်အောင်။ဟုတ်ပြီနံပါတ်ကာဂျီ อิติล่าอิติล่าโลเมออิค้องจีคันซาชินเนี่ยจะซงชินมัตตันด้วยหาเนี่ยเรารู้อ้าล้อมด้วยบาเล่ติงคันซาผิดเดมะมาฟุยาด้วยติงคันซาผิดเดชินซาตรงโนจะเปอร์ได้มั้ยกระบอกแจคันจีตรงกันเนี่ยซ่าไปมาซ้องที่จิจิมาชาวยาเนี่ยสาวยาเนี่ยไอ้นี่นึกเมื่อชิ ဆိုအေးတီလာလူမျိုးဘုရားကင်းရဲ့ promise လဲမှာဘာဖြစ်လို့မရောက်တော့လဲလို့သူကြည့်တဲ့အခါမှာကောင်းကြည့်ခံစားရတဲ့သားတွေသူ့ရဲ့တေတာအแทမှာဒီလိုမျိုးတရားစီရင်ခြင်းဘုရားကင်းရဲ့ punishment ပစ်တာစီရင်ခြင်းကိုခါရချင်းကတော့ဘာဖြစ်လို့လဲခုနကျွန်တော်ရုတ်ခဲ့တဲ့အရာတွေအားလုံးပါတယ်ဒီအရာတွေကိုကျွန်တော်ကမကြုံဖွင့်ရအတွက်သူအေးတီလာလူမျိုးတွေဟာကောင်းထဲမှာထဲ့ပြီးမှရှောင်ရဆောင်ရံတွေကိုကျွန်တော်မဲရန်စဉ်းသပ်ပွေရအတွက်အမှန်တမ်းမရှိကြသေးတဲ့ဆိုတော့ကျွန်တော်မှတွေ့ရတယ်နမကခွဲ

လေကြတ်ဘုရားတိခင်အမတမဆစ်ဆုတ်ယုံရှားတဲ့အရာ၃ခုထဲမှာ top မှာတော့ဟွာချွားချင်းဖြစ်တယ်။ရှင်ပရင်လက်သူအာမနာဘူး။ကို့စီမြင့်ကြီး။ငါဘူးရှိန်ကငါအဲ့ထက်မှာဘာလို့မှမရှိဘူး။ငါ spin ငါခေါင်းပေါ်မှာ spin ပဲရှိတယ်။ငါလှုပ်မယ် spin မှာ zip ပလင်းပေါ်မှာတည့်ပေးမှာနင်းကြီးလိုက်လိုက်ကောင်မတခါတော့ဘုရားတိခင်ကသူ့ကိုမဖူးတက်တဲ့မှာဆုံးမလိုက်တယ်။ တကြူတဲ့ခါမှာလေရှင်ဘီရင်းတို့တကြူတဲ့နေရာမှာမတကြူဘူးနော်။အောက်စီမီဂျီအရန်ချီမရဲကျူတာရှင်ဘီရင်းတဲ့။ဗာဘလုန်ရှင်ဘီရင်းကြီးမြုပ်ခနဇာ။ဗာဘလုန်မြို့တော်ကြီးအယက်ခနာထဲဝါရဲ။ဘုရားတခင်ကသူ့နှုတ်ကပါတော့ထဲမှာဆွေးဘာနဲ့နှိုင်းထားလဲဆွေနဲ့နှိုင်းထားတယ်။15ပိုင်းပတ်လဲဖြစ်တယ်။အလဲမှာညစ်တည်းရှင်းစင်းတယ်။ဗာဘလုန်ကြီးဗောနော်။

အဲ့တော့ဒါမှရှိလိုက်အဝတ်မပါတော့ဘေးလောင်းကြီးနဲ့ပြီတော့ဘာဖြစ်လဲညစ်စားတယ်နန်းတော်မှာမနေတော့คนတစ်နှစ်တော့ဖျားကြီးဆုံးမတာပြုံးချင်တာကတီထောင်လွှားချင်းစိတ်ထဲမှာပေါ်လာရင်တော့ဘာလဲကုရောမစားပါတာတာတစ်ဖေရှာပြီးတော့ဖေရှာပါလို့ကုင္မစားခုရံတော့ဖျားကြီးဆီမှာတောင်းလျှောက်ကြပါညမကြက်ခေမတင်လဲကြမှာတော့ကိုကြာတော့ဒါကြောင့်အစ်တီလာလိုမျိုးတွေဟာ prideful เนาะဒီမာနထောင်လွှားချင်းကြောင်လေ ကျတဲ့ဆိုကြကုန်မှာတွေ့ရတယ်။နောက်ဆုံးနေနဲ့အရင်ကောင်ပေါ့နော်။နောက်ဆုံးနေရေဆိုတော့ထွက်မြို့ရာလမ်းကိုပြခင်အများပြင်စင်ပေးတယ်။လူတိုင်းမှာကျွန်တော်မှာအခက်ခဲမျိုးမျိုးဆိုဆီတယ်။စာမင်းပွဲဆိုတာရှိတယ်။စာမင်းပွဲကပွဲတန်းပွဲဆိုတဲ့စကလုံးကအလုံးကောင်းတာမဟုတ်ဘူးနော်။အကောင်းဆုံးပွဲကဘာလဲ။လိုက်ပွဲတယ်။မကောင်းဆုံးဘာလဲ။စာမင်းပွဲတယ်။ပြင်းစရာကောင်းဆုံးပေါ့နော်။ကျွန်တော်တို့ Jangan terlepas kalau sambo buat soal setai tepat cecok. Jika kalau luap pengnyaun ni dia jono lo. Masalahnya bunor. Kecacian bimah jono lo tepat cecok sambo buat jika kalau. Memandangkan malah India negara tu Dubai jono lo education level niya. Atse kongsi niaga gu. Ini malu niaga gu. Kali je bunor. Kau di nengah malah don the understanding niya. ចុះសៀរនេះច ਣ ោះឌីអបសនភ្វែកកនេះតោះចាប់ភ្វែកនេះឡានទៅរីយេចាំភ្វែកឲ្យတော့ចាយអាចច ਣ ោះចាយដែរតាមមក글ាស់សៀរនេះឲတော့ម្លិអ៊ីឌីမលឿចិបទៀតម្លិវតិခါတော့សៀរបាប៊ូទុំនេះខွင့်នេះតាហ្លែដែរតិခါនេះចက်អខានីលីភីដែរដែរតិခါនេះចက်អខានីលីនេះភីដែរម៉ាប់ពីဘာဒုမမရဘူးတို့မြန်မာတဲ့ယောက်ကအကုန်လုံးဣឌីမលွဲဖြိပ်လိုက်ដែរသူ့ကိုយုံခတ်မခေါ်ដែរ ပါခဲ့နေငါဆာမဲပွဲမှာခူးကြည့်တယ်ဗောအဲ့ဒီចောင်းသားក៏ដោរ៉ាធ្វើតាเสียငါច្នោမခူးကြည့်មិនអោះរ៉េអាဆាមဲပွဲမှာមិនពីយាតាមានតียวតែមិនឈប់រ៉េមិនភិនណៃហូរ៉េមិនភិប៊ូរ៉េដល់ស្រីអဲ့ဒီមីខឿនក៏ច្នោឈីមកភាអកូនឡើងកាយីពីមើមីសាប់ជេកអកូនឡើងអសកាតែសំធិងកាលွិតចាតាកាយីពីមើរ៉េ ကျက်ရပြပြရဲ့တက်တောတယ်သူတို့မြန်မာတွေကတော့အလွတ်စစ်ဓမ္မတွေဆိုတော့လေဘာမှမဖြစ်ဘူးဆိုတော့ကျိုးချင်တာကပွဲထဲမှာစာမှုပွဲရဲ့မကောင်းဘူးအလဲဆိုတော့ကျွန်တော်ကိုစားတတ်တာဖြစ်တယ်ဆိုတော့ကျွန်တော်တို့ရဲ့တသက်တဲထဲမှာ next level ကျွန်တော်တက်ဖို့ရအတွက်မိသားစုမှာကျွန်တော်ဘာစီနားတသက်တဲထဲမှာတဦးတယောက်ထဲမှာဆိုတော့အတင်းတော်ထဲမှာကျွန်တော်ဒီထဲမှာကဖြစ်ရကကောင်းကြည့်ပိတ်ချင်းတယ်ဆိုရင်တော့ ကျွန်တော်တို့ပေါ်မှာဗျောက်လာတယ်စမ်းတက်ချင်းတွေရောက်လာတယ်ဒီစမ်းတက်ချင်းကိုလေကျွန်တော်တို့ level နဲ့အမြပေးရတယ်ကဒီပုတ်ကဒီအတင်းတော်ဒီလူမျိုးဒီမိသားစုဘယ်တော့ခံနိုင်မလဲဘုရားခင်တည်တယ်ဘာဖြစ်လို့တစ္စာနဲ့ပြေစုံနဲ့ဖရားဖြစ်တယ်အရာကတဲကွတိကျိုးနဲ့ဖရားဖြစ်တဲ့အတွက်ဒီမှာခံနိုင်တဲ့စုံဆန်းချစ်ဘယ်တော့မှတင်းမှာမရဘူးသူနည်းလကောင်းကျွန်တော်ရောက်ကျွန်တော်ခံစားနေရတဲ့ဒီစုံဆန်းချင်းတွေကိုလေ စီဘီမှာထွမျိုးရလမ်းကြောင်းကိုလည်းတူဝရံကပြန့်ပွင့်ပေးတယ်ဆိုတော့ဂျန်ကိုရှင်ဘောလူကအခါငယ်73မှာအတိကြာပေါ်ပြတော့မထွေးရတယ်အကြောင့်ကျွန်တော်တို့တက်တဲ့အထက်မှာဂျုံတွေ့ရရဲ့အရာတစ်ခုရှိတဲ့မှာဘုရားရှင်ခွင့်ပြုလို့ဖြစ်တယ်ထွလမ်းလဲဘုရားရှင်ပြင်ဆင်ပေးတယ်ဆိုတော့ကျွန်တော်မြုံကြည့်ချင်းနဲ့လျှောက်သွားမယ်ဆို Next level ဟာတာရွေမြင့်မြတ်တဲ့အရာတာရွေကောင်းတဲ့အရာကိုသင်ခန်းစာတော့မယ်ဆိုဂျန်ကိုကျွန်တော်ပြောပါရဲအကြောင့် Israel လိုမျိုးတူရက်ဘဝရာဇဝင်တွေ the mind ကိုကြည့်ခြင်းအားဖြင့်ကျွန်တော်တို့တက်တာပါပြဿောရှာဖြစ်စေပြဿောရှာဖြစ်ဖို့ရအတွက်အရောက်တိုင်းဖြစ်ခဲ့ကောင်းခြင်းဖြစ်ပါစေကျင်ပါတယ်